ဟိုဘက်ကအဲကျွန်တော်တို့ဒီ Parabusa ပေါ့နော်ချက်ချင်းဆိုတလို့မျိုး Fast Pace ယူလိုက်တဲ့ဆိုတော့အနေကြတစ်ခုမှာအဲကျွန်တော်တို့ Harley နဲ့ Pacquiao နဲ့ချက်ချင်းပြန်ပစ်လိုက်တယ်ဗျ AI နေနဲ့ပေါ့နော်နည်းစိတ်ဝင်စားဖို့တော့ကောင်းတယ်ဘာလို့လဲတော့တခြားတော့မဘယ်လိုမျိုးပြောမလဲဘာလို့ပစ်လိုက်လဲဆိုတော့တခြားတော့မသိဒါပေမဲ့တောက်လျှောက် ban နေတဲ့အထဲမှာဒီလိုမျိုး Harley ကိုပြန်ပြီးယူလိုက်တယ်ဆိုတာလေအစ်စ်တစ်ခုပဲပေါ့နော်ကြည့်ရကြည့်ရမယ်ပါနေတယ်ကျွန်တော်တို့This land is our homeland. Your team is picking. ဟုတ်ပြီကြော်ပစ်တီရတော့နည်းနည်းစိတ်ဝင်စားဖို့တော့ကောင်းနေရပါတော့အဲ့လိုမျိုး AI ကြီးနဲ့အဲ့လိုမျိုး Harley ကိုပြန်ပြီးတော့ထုတ်ပြလိုက်တယ်ဆိုတာကြီးကတော့နည်းနည်းဟိုစောတော့စောတယ်ဆိုပြီးမဲ့လည်းပဲတောက်လျှောက်ပေါ့နော်သူတို့ ban နေတဲ့အနေထားတွေမှာဆိုရင်အဲ Harley ကို ban နေအဲပြီးရင်ကြော်ပုတ်ပုတ်ကူပါတို့ဘာလို့ ban နေအဲ့လိုမျိုးကြီးပဲ ban နေကြပါတော့ Harley ကိုဘာလို့ ban လဲဘာကြောင့် ban ရလဲဆိုတော့တခြားတော့မသိရဘူးဆိုပြီးမဲ့ damage ကျန်လို့မလို့အရန် OP ဖြစ်နေလို့ပဲ ban နေလို့ကတော့ကျွန်တော်တော့မြင်မိတယ်ပေါ့နော်အဲ့တော့ဒီတစ်ခါမှာ AI နေနဲ့တော့သူတို့ Harley Kufra Pacquiao နဲ့ပဲပွဲထွက်လာတယ်ဗျ Pacquiao ကတော့ပွဲတိုင်းလို့လို့ပါပဲအဲအခုဒီ AI ရဲ့ signature hero တကောင်လို့တောင်မှထပ်ပြီးတော့ပြောလို့ရနေပေါ့နော် Pacquiao 3နဲ့ရာ3နဲ့ပွဲတော်တော်များတယ်ဟိုဒီပွဲမှာပေါ့နော်တော်တော်များပါတယ် Pacquiao Harley ကိုပိုလေးနဲ့ကြားတယ် Pacquiao level 1 2လေးနဲ့ AEC လေးဝင်ပြီးတော့ဒီ Harley မိခွန်းလေးဆိုဖလိန်ရှော့လေးပြဖဲချက်လေးအခုံစင်ဆိုတော့အဲ့ဒီ long team တော်တော်များရယ်ပေါ့နော်အဲ့ဒီတိတ်ပြီးတော့300တောင်မလိုပါဘူးအဲ့တော့ဒီဘက်မှာအဲကျွန်တော်တို့ My kiss grants you in the era ပေါ့နော်သူတို့ပြန်ပြီးတော့ယူထားတော့ဒီ Harabusa ရဲ့ Harabusa first pick ကိုသူတို့တဲရတာနဲ့တန်းပြီးတော့ယူတာပေါ့နော် Harabusa first pick အဲပြီးကြရင်အဲချောင်းအဲပြီးကြရင်လပုပေါ့နော်ချောင်းလပု Harabusa မစိုးပါဘူးလပုနဲ့ချောင်းနဲ့ကြည့်ရတာ off lane မဲ့သူတို့တွားဖို့ရှိရပေါ့နော်ဘောတော့အရင်ပွဲတွေတုန်းကလည်းအဲ့လိုမျိုးပဲတွားခဲ့ကြတာဆိုတော့ကြာလေအခုတစ်ခါလည်းအဲ့လိုပုံစံမျိုးလေးနဲ့ပဲသူတို့အဲအစင်ပြပြအဲ့လိုမျိုးထိမ်းပြီးဆော့မယ်လို့ပဲကျွန်တော်တို့မြင်မိတယ်အဲ့တော့ next ban နေထပ်ပြီးတော့ကြည့်ရမယ်ဆိုရင်တော့ Alice နဲ့ Faster နဲ့ပြန်ပြီးတော့ ban လိုက်ဟိုဘက်မှာ main support တွေပါမထွက်သေးဘူးအဲ့ကြောင့် faster ပြန်ပြီးတော့ ban ထားတာအဆင်ပြေတယ်အဲ့တော့ဒီဟိုဘက်ကလည်းဒီ AI ဘက်က Alice တို့ဘာတို့ကချက်ဖို့ကောင်းတယ်သူတို့ Harry ကိုထပ်ပြီးတော့ ban မယ်ဆိုလည်း ban လို့ရတယ်ဒါပေမဲ့ Harry ကိုကျတော့ဒီပွဲမှာထိနိုင်ဖို့တော့ spare တွေ hero တွေပါတော့ပါပါတယ် Harry ကို ban မယ်ဆိုလည်းရတယ် Your team is ban ဟိုဘက် main support မထွက်သေးတဲ့အနေအထားတစ်ခုမှာတော့ Vay တို့ဘာတို့ပြန်ပြီးတော့ ban တော့ ban ထားတယ် Harry တော့မ ban ကြည့်ရ AI နေနဲ့ Harry ပြန်လိုချင်နေလားမသိဘူးဗျThe night sky tells all. Your team is picking. ဟိုပါလုတ်ချင်နေရလဲပေါ့နော်။ဟိုဘက်က Genesis ကလည်း ban တော့မ ban ဘူးပြ။သူတို့ Esmeralda ပဲသူတို့ပြန်ပြီးတော့ ban ထားရပေါ့နော်။အဆင်ပြေပါလေ Esmeralda ban တာလေ။အာ Heavy to Boru Team Mode ကဒီချောင်းရဲ့၃နှစ် stand နေတယ်ပါလေရှိနေသေးရောကြာလေ။ဟို Harley Saver ဟုတ်လား။ Harley Saver ပုံစံမျိုးသွားမှာလား။ Absolutely not. နည်းနည်း Restore နည်းနည်းများတော့များမယ်ပြ။ဒါပေမဲ့လေချနိုင်ရင်လေ Mike တော်ပိုင်းပဲတေးကြရေပေါ့နော်စီပါပိုင်းနေတဲ့ကောင်တေးဘူးများရေဘာလို့ Harley အပိုင်းနေကောင်ရင်တော့မလာဘူးမပြတ်ဘူးဆိုတော့လာမှာ flame shot လည်းရှိနေတယ်ဆိုတော့ကြာနေခံပေးဖို့တော့ကလည်းတခြားစီကစပယ်တွေဖက်ခံပေးဖို့တော့ကလည်း Kufra ရှိတယ်ဆိုတော့ကြာ easy ပဲ Alpha is online Your team is picking okay တကယ်ယူရေဗျ save ပိုင်းမယ်ပေါ့နော်ဒီဟုတ်ပြီ Harley save နည်းနည်းကြည့်ရမယ် Harley save မှာထပ်ပြီးတော့ယူမှာအိုးအကိုင်းဗျဟုတ်ပြီဒီကြီးရဲ့အကိုင်းဆိုတော့ကြည့်ရတော့တွေ့အကိုင်းရနည်းနည်းမယ်တစ်ခုရှိရအကိုင်းဆိုတော့ကြာလေအဲ့
เออเกคีไกเนี่ยดูแซมก็တော့ဒါသူ့ရဲ့နောက်ထပ်ဖေဗရစ်ဟီးယူးတကောင်လို့ပြောလို့ရတဲ့ချမ်းငယ်နဲ့ပဲပွဲထွက်လာပဲဖြစ်ပါတယ်အဲချမ်းငယ်အာပြီးရင်အာအကိုင်းလပုချောင်းဟာရာဗူဇာချောင်းနဲ့လပုတွေကတော့ off တွေဖြစ်ပြီးတော့ mic ကတော့ရှင်းတယ်အကိုင်းနဲ့ချမ်းငယ်နဲ့ပဲပေါ့နော်အဲတော့ဟိုဘက်က AI အနေနဲ့နည်းနည်းအဆမ်းပက်လေးတစ်ခုတော့ကြည့်တော့ကြည့်အောင်ပဲဒီရဲ့ server အဲပြီးရင်ကျွန်တော်ဟိုဟာလီအဲပြီးတော့ပကွီโดအဲပြီးကြရင်ကျွန်တော်ဒီမှာကူပရာဆိုတော့ကြလေအဲ့နောက်တစ်ပါးမြတ်ထုတ်ချင်တာလေသူ hyper ဘာသူ့ပေးသွားမှာလေ saver hyper ပဲသွားမလားဒါမှမဟုတ် saver offline ပဲသွားမှာလားပေါ့နော်ဘလို့ပဲသွားသွားပါသွားတယ်ရင်တော့ဆင်းပြေးပါလေ granger လား experience the euphony of suffering อ๋อ alpha ล่ะอ๋อမဟုတ်ဘူးကျွန်တော် saver ထင်လို့မလို့ဘာလို့ဆို saver နဲ့နည်းနည်း icon နည်းနည်းသွားတူနေလို့ပေါ့နော်ဘာတော့ရုတ်တရက်ဆိုတော့ဒီမှာကျွန်တော်မြင်ရတာ save ပါဗျာတိတာဒါတော့ကျွန်တော်အမှားမဟုတ်ဘူးလို့တော့ထင်ပါတယ်ဘာလို့လဲဆိုတော့တက်မှာ5လောက်6လောက်လောက်အင်ဂင်းနဲ့ထိမှမဝင်တာအမှားတော့မဆန်းဘူးထင်ပါတယ်ကေထားပါအဲ့တော့ alpha နေနေနေ save နေနေအဓိကကတော့ကျွန်တော်အင်ဂင်းနဲ့ရောက်သွားရင် hero ကတော့မြင်ရမှာပဲပေါ့နော်အဲ့တော့ထင်တော့ထင်လိုက်ပါတယ် save ကြီးကတော့နည်းနည်းလေးတော့အရင်ဒါပေမဲ့ဟိုကလည်းအရင်တူနေတာဟုတ်တက်မှာအရင်တူနေတော့ကျတော့ကျွန်တော်လည်းအဲ့ဒါပဲထင်တာပေါ့ကဗန်းနေနေကျွန်တော်အင်ဂင်းနဲ့ရောက်မှာပဲဆက်ပြီးတော့ကြည့်ကြမယ် Welcome to Mobile Legends 5 seconds till the enemy reaches the battlefield smash them all troops deployed ကိုလောလောဆယ်ဒါကျွန်တော်တို့ဒီ player လေးပေါ့တော့နည်းနည်း internet connection လေးရထပ်ပြီးတော့ကျွန်တော်တို့ loose ဖြစ်ဖြစ်သွားရပေါ့နော်အဲကြောင့်မလို့ကျွန်တော်ခဏလေးထပ်ပြီးတော့ in game လေး pause ထားပေးရဲ10 minute ဒီဟာကုန်ပြီးရတယ်ကျွန်တော်ပွဲပြန်ပြီးတော့ကျွန်တော်စမယ်ပေါ့နော်အဒီနေ့ကတော့နည်းနည်းလေးကြည့်ရတဲ့ဒီနည်းနည်းဟိုဘယ်လိုမျိုးပြောမလဲစိတ်အနောက်ရှက်နည်းနည်းလေးဖြစ်သွားမယ်လို့တော့ထင်တယ်ပေါ့နော်။ဘာလို့ဆိုတော့ yellow light ဖြူ light ဟိုကလုံး light နဲ့ caster လည်းတည်တဲ့အချိန်မှာဘာလို့ရှောက်ပြောနေလဲမသိဘူးဆိုတော့ကြာနေ။တင်မ။အဲ့တော့ဘယ်လိုစိတ်မပြေဘူးဆိုလဲတီးခံပြီးဆက်ပြီးတော့ကြည့်ပေးကြပါဦး။အမ်ဘာလို့လဲဆိုတော့ player ပြန်ပြီးတော့ကောင်းမှဟိုကလုံးမှတင်မပွဲရလဲပြလို့ပြုတ်လို့အဆင်ပြေမှဆိုတော့ကြာလေ။အထပ်ပြီးတော့တီးခံပြီးစောင့်ပြီးကြပါဦး။ဘေးရှိနေနေတဲ့သူတွေတော့ကတော့ easy ပဲပေါ့နော်။ဘေးမရှိတဲ့သူတွေတော့ကတော့နည်းနည်းဆိုးရပြ။နောက်ခါကျရင်အဲ့လိုမျိုးကိုကြိုက်တဲ့ပွဲတွေအတွက်ပဲတင်မဘေးကျူချန်ထားမယ်ဆိုပုံစံမျိုးပေါ့နော်။ကဲပွဲကတော့ကျွန်တော်ပြန်ပြီးတော့စတော့စပြီဗျာ Genesis နဲ့ AI ဆိုတော့လေအရင်ကနေကလေတောက်လျှောက်တည်းကျွန်တော်ဆော့ခဲ့ကြရပဲပေါ့နော်ကဲကျွန်တော်ခုနခေါ်တဲ့ Saver ဟုတ်ပြီအခုတော့ Alpha ပေါ့နော်Alpha နည်းနည်းတော့သူဒီဘက်မှာ Assassin Emblem နဲ့ Target ဒီပါရင်းနဲ့ဗျာအဲကျွန်တော်တို့ဒီ Ruby GG ကင်လာပေါ့နော်ဟိုဒီ Shape ဟွာမှာ Alpha ဆိုလို့ပေါ့နော်ကျွန်တော်ပြောလိုက်ပါဦးမယ် Shape တစ်ခေါက်တည်းဟွာဒီမှာတော့ကပေါ့နော်ဘာလို့လို့တော့မဟုတ်ပါဘူးလေတင်ပါလေမျိုး Facebook တုံးနေ Facebook မှာတက်တက်လာပေါ့နော်သူများကိုယ်ဒီ Mobile နဲ့ပြန်မဆော့တော့ကသူများကြီးဆော့တာချီတော့ဟော Alpha ကြီးကမိုက်တည်းဗျာတင်ပါ Flicker တွေဘာလီနဲ့အဲ့လိုမျိုးပေါင်းပြီးဆော့တာသူများကြီးတင်ကြပေါ့နော်မြင်တော့ပြောပြပါအဲ့တော့အဲ့လိုမျိုးတွေမြန်ထွက်လာမလားပေါ့နော်ဒီပွဲလေးမှာကျွန်တော်ကြည့်ရမယ်ဗျအဲ့တော့ Shine and
จ้างซีจีเอ็ดอะชาวเน็ตดูดีรูบี้ดีดีเอฟเอฟอาร์เนเน่สเปรดี้อะเนเน่เปลี่ยนไปแล้วลืมอยู่ฟิสโลไลท์เดย์พอว่าโลไลท์เดย์สุดว่าจ้ารอเนเน่เปียงโลเปียงโนไม่เป็นตัวที่ก็ตัวเปียงโนตัวเอติเมติคู่เป็นที่เนี่ยวันทูว่ารอดีปงซันได้ไหมที่เนี่ยวันทูไหมไอตัวจ้ารอเนเน่ตัวเปลี่ยนแต่ไม่ปงซันมาได้ไหมบ่เนาะดีเว่ก็รอคิกก็รอตัวฮาร์ลีฮาร์ลีมาเนเน่ตัวเนี่ยเนี่ยแต่ไม่ตัวเนี่ยสูบไม่ได้เป็นที่นี่อาจจะเปลี่ยนไปจีได้ไหมส่วนที่ฮาร์ฟูซารูอูปัญญากรนี่ตัวเปลี่ยนไปว่ามีบุตรก็ตัวเพ่งมีเจ้าหน้าส่วนลงก็ตีไปว่าครั้งนี้รูปบารุตก็เลยตั้งผู้ก็เลยมันเลยเดี๋ยวพี่จะครั้งนี้สิ่งนี้ว่าไม่เห็นเราแบบเปลี่ยนทั่วเลยเดมิชก็ไม่สูบเปลี่ยนจีนจีนไหนเราที่เดมิชก็ทัดเดียวจ้ะดิโอ้บีฮาร์ฟูซาที่ว่าก็ครั้งนี้ตัวตัวนี้แต่ไม่อูยังยิ่งไปดูแล้วไม่ยาวคนยันเนี่ยต้องใช้ดีไปวงท้ายเนี่ยพี่เราทุกเราทุกทารุ่งไหมไอ้บ้านเราไม่เพียบอยู่แกโอ้พี่รูบี้จีดีด้วยเอฟอนเนี่ยถูกเล่าที่เล่าพี่อ่านไหมเนี่ยน้ำมันแพ็กเกจนี่เนี่ยมีบีบัตเตอร์เปียกชีนี่ในทัดคู่มาเราช้าเราดีครีชิ่งเราถูกแค่เราแค่ไหนใหญ่ดีกับแต่นี่เราอาลีเกมาลีตัวดีตัวเย่เกวีเกาหลีเว็บพี่เป๋ฟังเกาหลีเว็บพี่เป๋ยังเกาหลีเว็บพี่เป๋อันนี้มันฟังดูคือเราเจ้าปีศาจตัวดีดีลงว่าเดบิวต์มาอยู่กับคอลลี่เกามาเลยอันนี้มีฮาลีอะไรฮาร์ลูจะเชื่อคือเป็นมีอะไรฮาลีมีเงินว่าถูกช่องเปียตัวเองในทัดคู่มาเราไปสักปีไอทีมเบดีบายแบบพี่พี่ว่าวินฮาร์ดซูบีเมเล่แต่พอเลี้ยงเอาเนี่ยน้าผมเปลี่ยนสูตรตัวเองขึ้นมาแต่เดี๋ยวเซปิโร่ลุกขึ้นต่อมาแล้วมาหูวันนะพี่ว่าพี่ส่งฮาร์ดยาเลยอูเมกุตะคุเปลี่ยนพี่ว่าจีจีไลเมส่วนจะแข่งไอ้กางส่วนจะตะพูดมันเลยแบบนี้ละไอตะคุโรชีตุตะพูดยังมันเลยดีตุตะพูดเลยไม่เชียร์บอลมูรีเลยส่วนอันนี้ไฟวันตุยเชนีดูพี่อันนี้ตุยเนี่ยนี่จะเข้ามาฮ่อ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 จ้าแข่งไอ้นี่เนี่ยเราตู้เย่ชาววัดตะคุ้งเนี่ยเราดีแบบนี้แค่ไม่เนี่ยจอมาเราซาไล่บีบะสอรี่เว้ปัญญาบ่เนาะต้องมาลานเนี่ยอ่ะไอ้ที่ย่าเนี่ยซามาตู้ย่าเนี่ยซามาซาเบยี่รู้บ่ารู้บ่เนาะแต่ซาเบยี่เนี่ยที่จองแข่งไอ้เราบ่เนาะอ่ะแล้วดีตู้ไก่เนี่ยเพลย์สไตล์เนี่ยมาไม่เข้าป่าวตะชาตู้ดิไก่เนี่ยดีปုံซันได้มั้ยเปียเราลงว่าซามาเว้ยบักกูตื่นซามาเว้ยตู้เย่ปုံซันซาเบยี่เว้ยแฟซาเบยี่เว้ยบ่เนาะเออทับพี่อ่ะไก่ฮาริเคนเทสเนี่ยโฮบ้ามาเอสกูแพนน่ะนอกจากแชงเนี่ยชาวาทับพี่တော့ปีเนี่ยပဲ first blood ကို genesis นี่เนี่ยတော့စတင်ပြီးတော့ပိုင်ဆိုင်သွားခဲ့ပြီဖြစ်ပါတယ်ပွဲချင်း3မိနစ်မှာပါအပေါ်မှာဆိုနေ6ကန်နာရဲ့အနေထားတခုမှာလည်း fr တိတဝက်လောက်ပဲဒါပေမဲ့သူက level 2ရှိနေတယ်အာပြန်ပြီးတော့ဟိုခံချနိုင်မယ်ဆိုပြန်ပြီးတော့ကျွန်တော်အဆင်ပြေမယ်ပေါ့နော်ရလဲရတယ်6နဲ့ alpha နဲ့ပြန်ပြီးတော့ជីជីလိုက်မယ်ဆိုရင်တော့ကျွန်တော်တော့ဟိုဘယ်လိုမျိုးပြောမလဲအေး early game မှာတော့နည်းနည်းဟိုချောင်းသဘောကျတယ်ဆိုပြီးမြဲ late game မှာကျတော့ net alpha ပို့ပြီးတော့သဘောကျသွားတယ်ပဲဘာလို့ alpha level 2ပါတယ်အဲ့တူရဲ့ level 2ကကျတော့ဟိုဒီ team fight တွေမှာ3 9 3 9လောက်ကြီးထိဟိုဘယ်လိုမျိုးပြောမလဲဟိုကောင်းတယ်ဆိုတော့ကြာလေဟိုတူပြ spell ကိုချန်ပြီးမှသူ hero ထိရင်ထိလောက် career ကိုထိရင်ထိလောက်တွေးနဲ့ဘာနဲ့ blade 8 effect နဲ့ပြန်ပြီးတော့အစင်ပြေနိုင်နေဆိုတော့ကြာလေ blade 8တော့၎င်း endless battle တော့၎င်းပေါ့နော်ဒါပေမဲ့ဆက်ကြတာတော်တော်များများတော့ဘာကြီးဆက်ကြလဲတော့တခြားတော့မသိသေးဘူးမကြည့်ရကြာပြီဆိုတော့ကြလေဒါပေမဲ့ကျွန်တော်တို့အရင်တုန်းကဆော့တာတော့ Blood Age Endless Battle အဲ့နှစ်ခွက်တည်းနဲ့ပေါ့နော်ကျွန်တော် Ruby Item လို့ပဲ Ruby ဆိုဆက်လိုက်တော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီဟိုအရေက Ruby အဲ့ Ruby ရဲ့ Item လို့ပဲ Claw တို့တည်းမှာဟိုပြီးရင်ကျွန်တော် Endless Battle Blood Age တွေတုန်းကအနီရောင် Item တွေပဲတွားထားတာပေါ့နော်အဲ့အဲ့လိုမျိုးတွေမင်းသူဒီဘွဲမှာထွက်လာမလားဒါမှမဟုတ်ဟို Hamster Shape တို့ Blood Age တို့ဒါမှမဟုတ် Hamster Shape နဲ့ Endless Battle နဲ့ပဲသူထွက်လာမလားပြီးမှ Beauty တို့နဲ့တွားမလားဒါမှမဟုတ် Defense Item တွေနဲ့ပဲသူအဲ့လိုမျိုးတွေးတက်တခု Blood Age နဲ့အဲ့လိုမျိုးယူပြီးတော့ Y Age တွေပိုင်းနဲ့ပဲသူအဲ့လိုမျိုးနဲ့ထွက်လာမလားအဲ့ကျွန်တော်ဆက်ပြီးတော့ကျွန်တော်စောင့်ကြည့်ရမယ်ဗျจะเปลี่ยนอีกอ่ะเปลี่ยนพี่แล้วซ่าแล้วซ่าอีกอ่ะ
ะปวยลิเปลี่ยนပြီးတော့စလာပြီးဆိုရဲ့အနေဓာတ်တစ်ခုမှာတော့โอเคဆိုတော့3မိနစ်4မိနစ်လောက်တော့ပြီးတော့မယ် 1Z နဲ့ပဲ Genesis ကတော့စတင်ပြီးတော့ကျွန်တော်ဥဆောင်ခဲ့ပြီခုနကသူတို့ Granger ကိုသူတို့ရရှိခဲ့တာပေါ့အကိုင်း Flick Hurricane Dash ကတော်တော်လေးမိုက်သွားတယ်โอเคจอเป้ลิเปลี่ยนซะอีกเปဖြစ်ไปแล้วโลโซเซฮาราบูซาอันนี้เนี่ยเลเวล10อากายฮาริเคนแทบပြီးတော့ပေးထားပြီးရင်ဂျိုင်းမှာတော့ထပ်ပြီးတော့တိတ်ဆုံးရမယ်သူကတော့ maybe ပဲဖြစ်သွားခဲ့တယ်ဗျဟာရီကိန်းတက်စ်အဲဟာราบูซาရှဲโอเคနောက်မှာချမ်းရဲ့ရှာဝါလုံးဝကွတ်တီးဖြစ်နေရဲ့အပေါ်မှာတော့အဲဖာဟာလီနှစ်ကောင်ပေါင်းပြီးတော့တကောင်တော့ကိုတော့သူတို့ချောင်းတော့ချောင်းငယ်ဗျအပေါ်အကောင်ဘသူ့သွားချောင်းတာလည်းမသိချောင်းလေချောင်းလေအဲချောင်းအိုးဖလစ်ကနောက်တဲ့စတန်3နဲ့စတန်နဲ့သူကန်နေတာတော့ shine cg ပေါ့နော်မရဘူးကန်လို့မရဘူးဒါပေမဲ့သူတို့ပြန်ပြီးတော့အဲ့လိုမျိုးအပေါ်မှာပြန်ပြီးပျော်နေတဲ့အနေဓာတ်တစ်ခုမှာပြန်ပြီးတော့ပေးလိုက်ရတာတော့အောင်လင်းရဲ့ဒီဟိုကျွန်တော်တို့ဒီ3မိနစ်ဟောဆို second and fast လာပြီးတော့ဒီချောင်းကြီးတော့ဟိုဒါပေမဲ့ဖြစ်ဖို့များတာ second ပဲများပါပါအဲ့တော့အဲ့ဒီတက်တယ်လေးကိုကျွန်တော်ပေးလိုက်ရတယ်ဘာလို့လဲတော့လဲလိုက်ရတယ်အဲ့ network ကတော့နည်းနည်းလေးတော့ကွာကွာသွားပြီ 2G ဆိုတော့ကြာလေအဲ့ပွဲချင်း4မိနစ်မှာ 2G ဆိုတဲ့အနေဓာတ်တစ်ခုထိကိုတော့ပြန်ပြီးတော့ရောက်တော့ရောက်ရှိသွားခဲ့ပြီဗျguy and with my f4 3 កောင်ចា4 កောင်ចាយុគីយឆេឈិនសុទ្ធទៅပြန်ပြီးဝင်လာတဲ့အနေနဲ့မှာសូហ្វូအနေနဲ့သူ့ရဲ့ racing slap បាយញ៉ៃអូនលុပြန်ပြီး꿰တယ်ဟာလီကတော့ပြန်ပြီး show သွားတယ်နောက်မှာဟို harabusa သူ့ရဲ့ pay ရဲ့ sharing ကပြီးတဲ့ damage တော်လေးကောင်းနေတဲ့အနေထားဒီမှာတော့သူ့အနေနဲ့ devil kick ကိုပြန်ပြီးတော့ပိုင်နောက်ပိုင်ဆိုင်ခဲ့ပြီ physical လေးပဲပြန်ပြီးတော့ပေးနေတော့အဲ့ဒါမှာအကိုင်း1 2 harabusa ထပ်ပြီးတော့ဝင်လာပြီးကျမ traffic key ပါနောက်ဆုံး share key ပါထပ်ပြီးတော့ပြန်ပြီးတော့ရလိုက်ရင်ကတော့အဲ့ဒါမှာ minions ကတော့ရတော့မှာတော့အမှန်ပဲ granger ပြန်ပြီး defend တားလေးဆိုပြီးမရတော့ဘူးအဆင်မပြေတော့နောက်ဆုံးမှာတော့ထပ်ပြီးတော့ပဲချမ်းခဲ့ရဲ့ damage နဲ့ပဲRanger ဘာထပ်ပြောကျွန်တော်ပြီးလိုက်ရည်ဗျ Sick 1အနေထားနဲ့ကတော့ကျွန်တော်တို့ဒီကျွန်တော်ကမကောင်းရင်ပေါ့နော် Game 3ပါတောင်းနိုင်နေဆိုရဲ့အနေထားတစ်ခုကြည့်ရောကျွန်တော်ရောက်တော့ရောက်သွားခဲ့ပြီဗျခွဲချင်း5မိနစ်ပေါ့နော်ခွဲချင်း5မိနစ်မှာ Sick 1 ठी ဟောဖြစ်သွားရဗျတော့ဘတ်တိုင်းနဲ့ပုံနေကြီးရလေဘယ်လိုမျိုးပြောမလဲ Genesis ကတော်တော်တာသွားခဲ့ရဗျအခုတစ်ခေါက်ကအကိုင်း Harvey Gaines တက်စီတောက်လျှောက်မိတယ်ခုနက alpha 3កောင်ចាវងតိုင်းနဲ့ပြေးဝင်သွားတယ်ဆိုပေနောက်မှာ spare ကဟိုဘယ်လိုမျိုးပြောမလဲဟိုအရင်ထွက်မလာခဲ့ဘူးပေါ့เนาะအဲ့လိုမျိုးတွေလည်းပါတယ်ဗျပြီးလပုအဲ့လိုမျိုးသူရှင်းငယ်အဲ့လိုမျိုးသူ ultimate ပေါ့เนาะအဲ့ဟိုပြန်တုံးလိုက်တဲ့ခါမှာမတည်သွားရလေတော့ကောင်းနေဟာဘယ်ရှင်းလို့ပြီးတုံးပြန်ပြောပိုင်းလာပြီး flame shot ကွတ်တီပဲ mega k ဟိုနောက်ကချမ်းကြီးရတော့ကတိုးလေးလိုက်လိုက်ပြီးလိုက်လိုက်ပြီးတော့ကျွန်တော်ယူနေရဗျသူ mystery shot လေးတော့နောက်တစ်ခါဒီဘက်ထပ် shot သွားရမယ်မြိုင်ဝန်းနေထားမှာပါလေဘလိုမျိုးကြီးဖြစ်နေတာလဲတော့မသိဘူးပေါ့နော်ဆိုတော့ကျွန်တော်တို့တော့ show နေကြအဲ့တော့ A1 နေထားနေတော့ပြင်ပြီးတော့ဖြစ်တော့ဖြစ်သွားခဲ့ပြီ Genesis အနေနဲ့ Arcane တော်တော်လေးတာနေတယ်လို့တော့ပြောလို့ရပါတယ်အောက်မှာ63နေ stand ထပ်ပြီးတော့ပေးထားပြီးနေ effort နောက်မှာ chain ရဲ့ shower ပြန်ပြီးတော့ပေးထားပြီးတော့ Kufra bash နေ pressure 3ချက်တန်းပြီးပစ်လိုက်တယ် charge ဒီမှာပေးရတယ်ဆိုပြီးမြဲလဲ chain ကတော့မတည်သွားခဲ့ဘူးသူရရှိခဲ့တာဆိုလို့မျိုး6တကောင်နဲ့ပဲသူတို့ရရှိခဲ့တာပေါ့နော်ဟုတ်ပြီအကိုင်းပြန်ရောက်လာတဲ့နောက်မှာတော့အောက်ကတာဝါလေးတော့မရရှိခဲ့တဲ့ကြောင့်သူတို့ပြန်ပြီးတော့ဖက်ရပြီအဲ့ချိန်မှာကျွန်တော်အခွင့်ကောင်းယူပြီးတော့ဒီဘက်ကအဲကျွန်တော်တို့ဟိုဟာရာဗူဇာအနေနဲ့ပေါ့နော် second target လေးကျွန်တော်ပြန်ပြီးယူသွားပြီခုနကကျွန်တော်၄မိနစ်လောက်က first target ပေါ့နော်သူတို့မတက်သေးတာသူတက်ပြီးသွားပြီထင်တာဘာလို့လဲဆိုတော့ပုံမှန်အချိန်ကြီးအတက်မှာအဲ့ချိန်လောက်ဆို target ပြီးသွားပြီဆိုတော့ကြာလေကိုကလည်းတိတ်မကြည့်နိုင်ဘူးဆိုတော့ကျွန်တော် second target လောက်ဖြစ်ဖို့အတွက်ထင်နေရပဲဟုတ်မလဲအခုမှကျွန်တော် second target ပြီးရပေါ့နော်အခုမှကျွန်တော် third target ကျွန်တော်ပေါ်မှာပါအဲ့တော့ဆို6မိနစ်ဆိုတော့နောက်ဆုံး lock ပေါ်ဖို့တော့ကတော့အချိန်နဲ့ပြန်ပြီးတော့လုံမယ်ဗျအဲ့9မိနစ်အနေထားတစ်ခုမှာတော့ဒီဘက်ကကျွန်တော် Harabusa အနေနဲ့နောက်တဲ့ NS Battle Wise 26 NS Battle ရဲ့ second item ပြီးသွားဆိုတော့ကျွန်တော်တော်ကြီးကိုကျွန်တော်အဆင်ပြေနေရဗျ Granger ခုမှ Wise 26နဲ့ဆိုတော့ဂျာရဲမှာ item ကကျွန်တော်ဟိုဘယ်လိုမျိုးပြောမလဲ6လောက်ကွာသွားရပေါ့နော်အကိုင်း Hurricane Test Human တော်တော်လေးလပနေရဲ့အနေထားတစ်ခုမှာ Harabusa ချက်ချင်းကိုပြန်ပြီးဝင်ဖို့တော့ကြိုးစားနေ physical ရိုင်းနေပြီ F4 တော့သူပြန်ပြီးတော့ယူသွားပြီဒီမှာ Kufra Courage ပေးထားရဆိုပြီးမြန်အစီတော့မပြေဟာဘူးလားရှဲယူကေးတွေဂျိုင်းမှာ maybe ပါထပ်ပြီးတော့ပြင်ဆက်လိုက်ရပြီဒီတစ်ဖက်မှာ position ကြီးစောင့်နေသေးရဆိုပြီးမြန်၃កောင်ဂျိုင်းရပြန်ရောက်သွားရင်နောက်မှာ Shy CG ရဲ့ Cancel တွေဂျိုင်းမှာထပ်ပြီးတော့ဒီပါပြင်ဆက်လိုက်ရရင်းနေပဲကျော်10កောင်ဖြတ်သွားပြီဗျTeam turret has been destroyed. Now the second tower the low attack ပြကျွန်တော်တို့ပြီးလိုက်ရပြီဖြစ်ပါတယ်။အကြိုက်မှာတော့ကျွန်တော် 7k ဟုတ်တယ်။ 7k တော့ပေါ့နော်။ကွာတော့ကွာသွားပြီ။တာဝါတော့၅လုံးတစ်လုံးမြေ။ Granger တော့နှစ်ခါတော့တည်ထားတယ်။အကိုင်း Hurricane Dance ကလည်းခုနတော်တော်လေးကောင်းသွားတယ်ပါတယ်။သူတို့ကျန်တဲ့သူတွေဘာမှလုံးလုံးမရလိုက်ဘူးပေါ့နော်။ဂျိုင်းမှာကတ်သွားတယ်။နှစ်ကောင်လုံးဖန်နေထားပြီးလိုက်တော့ကြာ။ဒီကေးအကိုင်းကတော်တော်လေးမိုက်ပါတယ်။ဟုတ်ပြီ
อ๋อแอนสตอรี่รูทแทบจะจะปีไล่ยาแบบมิฮาร์ดพูดเอาทำมาคุ้มกันเพียงเพื่อเว้นให้สูบิมเลยตัวเทรนด์กับตะกอลลี่เป็นมีแต่แข้งไอ้ดีแบบเกรนจ์เพียงเพื่อเดมิชปีจินดีสูบิมยาวฮาร์ดพูดจะเชลี่ที่ปีจะเดมิชกับตะกอลไนฟ์ฟลิกเกอร์แล้วเลนเชกกับตะเชลี่เนี่ยแบบเกรนจ์ตีส่งตัวเก่งน้องส่งฟลิกเกอร์แทบจะช่างทักแกนได้จะมาฮาร์ลี่แทบจะจะตีส่งตัวเก่งแบบมีแบบฮิวเคอันนี้เนี่ยพี่มีเยอะจี้อะไม่สนนะสังอาตงไกฮาร์ดเกนเจสที่ทับพี่เอาปีทับพี่จะมาจิบกับปักคุยตัวเนี่ยยังปูดิชิจูน้อยเลยลูกจังหวะพี่ดูเลยจ้าเลยเอาแซมนี่เนี่ยทับพี่เอาโฮลี่คริสเตียไปแล้วพี่เอาปีตัวเก๋เนี่ยเซตวันเซตเนี่ยบ่เนาะเรนเจอร์นี่เนี่ยเราล้อเซตูซีทรีทรีเนี่ยบ่ตลอดที่เซมิปีนี่เปียตัวนี้เนี่ยตัวเดฮิวเคต้องเอาไปไปสั่งท่าอ่ะเปลี่ยนไปเอาปีได้ฮิวเคอ่ะหัวเราตัวชี้เนี่ยสนักกองเราปูปีท่าเนาะสนักกองปูเปลี่ยนตาวาตะลุงตาวาเดลุงปูเนี่ยเปลี่ยนปีท่าเออเอามาเราดีดีโอเคสนักกองมอบเรื่องช่างเปลี่ยนตะพุ่งเราจูเราจูด้านนี้บีเออยาได้ยาตัวอีกเออเอาเนี่ยเฟสตาวาตะลุงตัวแทบไปเอาปาเซนี่เนี่ยไปสั่งมั้งล่ะจี้อ่ะไหมอันนี้ก็เลยอาลีเกนก้าวหน้าลีไปเลยเปล่าไอ้เชงเอ๋ก็โอ้บลูมิวเปล่าเนี่ยตอรี่ก้าวเนี่ยบางทีตัวเองชอบกุ้ยดีไอ้มีชาวาลีไปปีอะไรแต่เมียเนี่ยเมียเซนเนี่ยเปล่าไอ้นั่นมาเฟสบอลลี่ไอ้ซีซีจะโน้ตไปใส่ตัวกี่ละเมียเนี่ยบ่เนาะอะไรเนี่ยมีเมียใหญ่ย่าเนี่ยย่าตัวลูกเว็บนะเช่นอยู่จะรอเล่นเมย์เปลี่ยนเบี้ยบอลรอเล่นย่าเองแกก็ยังเฟกฮาร์ริเกนเจนเดียวไม่ใช่ที่เอาไหมทุกการเนี่ยถ้ามาจะเปลี่ยนเท่าปุ่นตัวช่องตัวช่องเนี่ยเช่นไอ้ชาววันเนี่ยดิเบทที่เป็นหวานจีปักคุยตัวรอเล่นมาแข่งร้านไหนอยู่เนี่ยรอใจนี่เว็บจะตัดตัวไอ้ส่วนนี้จะถูกมาโดนเราจะตกลงในที่อพยพเวียนหายไปแล้วมากูฟรับเปลี่ยนเบี้ยเท่าปุ่นตัวจู่ว่าจู่ด้านนี้ย่าสูบีมาเลยเว้ยบ้ามาเช่นนี้เราลูกลูกย่ามาเราไม่好ดีอยู่เปล่าคู่เชียงอะไรบอกตัวเราดูแต่เนื้อว่ามาใช่มาเอกีเราควานี่ส่วนอะไรเปลี่ยนเช่าปุ่นตัวก็เส้นมาปีนี้เปลี่ยนเช่าไปตัวก็ย่าวใหญ่แต่แม่เชียงอยู่จังหวัดมาดาวน้ำมาคู่ชาติชาติเปลี่ยนเบี้ยพี่นี่สูบีเอฟวานี่แต่พอมาต้องเอาใจเว้ยนะเช่นไอ้ชาววายว่าตุ๊ดเปียกแข่งห้าจะตัวที่แข่งในเนี่ยดအော်ဒါပေမဲ့မေဂါစနလိန်ကိုပြန်ပြီးတော့ပေးဆက်လိုက်ရည်လောတက်လာတဲ့အချိန်ကြီးရောခရီးဝေးရှိတဲ့အချိန်ကြီးရောကြောင့်မလို့တာဝါနှလုံးကတော့ဒီဘက်က AI အနေနဲ့တော့ပြန်ပြီးတော့ပေးလိုက်ရပြီ Granger နဲ့ Tanner Pack တွေပါပြီးပါထပ်ပြီးတော့ကျွန်တော်တို့ပြီးတော့ပြီးတော့ Granger Tanner Pack ကလူမျိုးလဲတော့မတိပါတော့ဘလူမျိုးကြောင့်လဲတော့မတိအိုးအကိုင်း Hurricane Test နောက်ထပ်ထပ်ပြီးတော့ဖဲထားတဲ့ Story Mic ပြန်နေတူးမယ်ဒါပေမဲ့နောက်မှ Damage ပေးမဲ့ကောင်တွေပါမလာပြန်ပြီး Granger 3ချက်ပြည့်ချင်းမှသူတက်ခန့်ရတယ်ဒီမှာချောင်းဟိုးကမှတကောင်းနေပဲသူချောင်းနေရ Granger ဇီကိုသူစောင့်ပြီးတော့ချောင်းနေချောင်းပြီးတော့သူစောင့်နေရလားစောင့်ပြီးမှသူချောင်းနေရလားတော့မတိပါတော့ Granger ဇီပဲသူကြီးသွားတာပြန် UK လေးပြန်ပြီးတော့ပိုင်းဆိုင်သွားခဲ့ပြီဖြစ်ပါတယ်now the log ပြန်ပြီးတော့ပေါ်ဝတ်တက်ကတော့2မိနစ်နေပါလောက်ထိတော့လိုတော့လိုသေးတယ်အာ BOD NLS ဘတ်တယ် Wise device ဒီဘက်ကဟာရဘူးစပြီးတော့ပြီးသွားခဲ့ပြီပြီးတော့တော့ဒီဘက်ကအဲတစ်ဖက်ပြန်ပြီးတော့ကြီးလိုက်မယ် Granger တော့နည်းနည်း item တွေကဟိုနည်းတော့နည်းပဲသူ Tanner ဘတ်တယ် Fishlet တယ်ပြီးတော့အဓိကအမာပုံစံမျိုးသူတွားပေးနေရယ်ပေါ့နော်အမာနဲ့နည်းနည်း damage လေး slow လေးသူတွားတော့တွားပေးနေပေါ့တော့ဒီချိန်မှာသူလည်း damage အများကြီးမထုတ်ပေးနိုင်တော့ဘူးလေအဲကြောင့်မလို့ဒီပို့ပြီးတင့်လျော်မယ်ထင်တဲ့ Tanner Bat လေးကိုပဲသူ wise လေးတချောင်းလောက်နဲ့ဒီပြန်ပြီးတော့သူထုတ်မယ်ပေါ့နော်အဲ့မှာပဲရှင်းပြတော့မယ်မဟုတ်ဘူးဆိုရင်သူခဏခဏဒီချမ်းငယ်ရှာဝါပေါက်တာတွေတခြားဟာဝါတွေပေါက်တာတွေနဲ့ရင်တော်တော်လေးတည်နေရပါတော့အဲ့ဒါကြီးတော့ဆင်မပြီး high bar တကောင်အားလေးကနေတောက်လျှောက်အများကြီးတည်သွားတယ်ဆိုရင်အိပွဲကတော်တော်လေးဟိုထိန်းချောင်းပြီးတော့ဆော့ဖို့တက်ကဟိုခင်းရင်းသွားတယ်ပေါ့နော်3မိနစ်ဆိုတဲ့အနေအထားတစ်ခုမှာအဲဟီယိုကီကတော့ကျွန်တော်10កောင်လောက်ကတော့ကွာတော့ကွာသွားပြီဗျ။အာဒီဘက်က AI eSport တွေเนี่ยပြန်ပြီးတော့ရုံမှုတော့ကတော့တော်တော်လေးခဲရင်းနေ။ဘာလို့ဆိုတော့ဟိုဘက်ကပြန်ပြီးတော့ဟိုဘက်ကတာဝါကဟိုကျွန်တော်တို့နှလုံးပဲကျိုးသေးတာပေါ့နော်။ဟိုဘက်ကတာဝါနှလုံးပဲကျိုးသေးတယ်ဆိုတော့သူတို့ယူမယ်ပြန်ချမယ်ဆိုရင်တော့တာဝါတွေသူတို့အများကြီးချိုးအောင်မယ်။ဟာရဘူဇာလေသူတဖြည်းဖြည်းနဲ့ဖမ်းလိုက်တာ3မိနစ်မှာဆိုသူ item ကလည်းတော်တော်များများတော်တော်များများကိုရနေရပါတော်တော်များများရနေရဲ့ဆိုရဲ့အနေအထားတစ်ခုမှာတော့ဟိုဒီချင်းရှင်းချရင်တော့တကယ်မှာသူကပဲတာမှာပေါ့အဲ့တော့အတိတ်တာကြီးပဲလေတန်နာဘက်နဲ့ဒီ wise
ลีเนี่ยสู้หรือไม่สู้กันกูบอกใจเลยเปล่าลูกใหญ่ที่เช็ดที่เช็ดที่ slowly ไปเลยเนี่ยป่าสวัสดีแกรนจ์เดอร์ก็โดนติ้นเดี๋ยวไปเพราะว่าตัว damage ไอเดนตัวนี้ทำมาตัว defend ไออันนี้ตัวมีอันนี้ตัวนี้ถ้าทุกคนมาทำตัวทับปีอ่อคุณบอกกันว่าประเดี๋ยววันนี้น่ะใส่ในแค่ไหนตัวนี้ตีในบุตรเช็ดมีอะไรดีตีก็ไม่ตีมันตีไปเนี่ยแบบ damage เลยชีวิตเราดีโอ้คุณโอ้บลูมิวเปลี่ยนที่ดีจะจ่ายที่ปีใหม่สู้อยู่แบบตัวแต่ละแฟนเนี่ยตัวอะไรแต่แบบเดี๋ยวพี่พี่เนี่ยเราเมกเลี้ยงเนี่ยดีแฟสต์ตาวาลีเปลี่ยนชูบูตัวต่อดูเนี่ยชีวิตชีนี่เลยช่องเราช่องนี่ว่ามาเกรนเจอร์จะเข้าเนี่ยไหมเลยมาตรงว่าเราดีช่องเนี่ยตัวตีอะไรเราไม่ตีวะต้องตรงว่าห้องเนี่ยนี่มาทั่วผู้ว่าผู้ว่าการเลยตีดีเช่นดีเช่นเป็นเนี่ยเป็นนะถ้ามาไปกองนี่ไปกองนี่ชีเราไม่รู้ตัวกองนู้นน่าเลยวะเนาะเอฟเฟอร์ตรงของใจเราตัวเนี่ยสเปนี่วันตรงท่าเราป้ามาเราหมดตัวกูได้มาเลยสุดที่ลูกชิ้นลูกพี่อาเจนอาเจนเนี่ยฉันก็ชาวว่าจะยังปีต่อไปจะพูดจะพูดเนี่ยเวทไฟยังเลยยังปีต่อไปเดินเชียร์กันเลยปีต่อไปเวทเจอสแลดที่แทบไปเอาปีต่อไปจะมาคุปราเราตุ้ยกันนี่หัวมาเราชาวนี่เนี่ยปักวิโดเราเปลี่ยนวิโดจูด้ากันอีกแบบฮาราบุซาบาปาเลยสุดเนี่ยจะถูกปะเราปักวิโดตีต่อไปสุดเนี่ยทั้งหมดวิบิทีดีว่าแทบไปอาการอย่างวันทุกสแตนนี่เนี่ยแทบไปเอาตัวแทบไปเอาปีเอาเมทีเนี่ยแบบเอฟเฟอร์แทบไปเอาจะเอาปีได้ยากอีกแบบโอ้ปีโอ้เว้ยนายเลี้ยงเชี่ยวคลิกการ์เน่นั่นละป้าปาลีปีนั่นละรีสิสเลตีไปน้ำมาเชงเงี้ยชาวไวโอฮาราบุซาบัตเทปีได้ได้น้ำมาเชลูคีรีเนี่ยเอสการ์โอปีได้ไปน่าอุทเทเดฟเอกิชเช่มาปีเซเลียไปเกมชูอาร์โอเคอารมณ์ตุ้ยเนี่ยได้ไหมจันทร์รู้เจเนสเชการ์โอเปียนายยาชิตัวบีร์โอจันทร์รู้เกม3จันทร์รู้จี้อารมณ์มาเป็นเพื่อนไปอารมณ์ที่เงี้ยจ้าโอจันทร์รู้โอ้บลูมิวเปียมเลยเกม2แล้วมันเนี่ยไม่ปีไม่รู้ที่เงี้ยจะสูบไปไม่เลยเว้ยเช่นนี้ซับปีอ่ะจันทร์เราจี้อารมณ์มาเว้ยพี่ปาร์เองเราเจเนสเซ็ปนี่เนี่ยคือเกมจูมาอาการก้าวมือจังบิวบีอ่ะน้ำมาฮาราบุซาปีเดเดมิชิลงอันเนจีเอไม่เดช่องส่วนเลยตัวเอ็มยูแกรนจ้าเว้ยปีมีเวลาฮาริโอเว้ยตัวจีมนะสุดอ่ะโอ้กลุ่มชิลูใหญ่ที่ตะเป๋ยมาเราจันทร์เราเจเนสเซ็ปก็เราปิดตาตัวบีอ่ะอาริเกมาที่แกรนจ้าบลูเป้เจ้าตัวเนี่ยนี่ท่าซาบิโอประเดี๋ยวคุณเมาตัวเนี่ยนี่ท่านี่ซาบิโอตัวดาวเสาชงตัวเนี่ยลูกจะนอนเทียนมาเลยเก๋เออ AI e-sport นี่เนี่ยปัทมาอุดมต้องชงไว้ตัวคู่เราตัวนี้เจเนสิกูเราโอ้จะเราปีไรใหญ่แบบเช่นไปเออฮิวกี้นี่เนี่ยนัสเซตชอบเนี่ยดูไปดีเวอร์เราตัวลิซูว่าเนี่ยดูเราเปลือยเราใหญ่แบบAI eSport ตัวปะเนาะจ่ายมาตลอดฮิวกี้เล็บเจ็ดเดตาวายเล็บเจ็ดเดตัววิเมลูเกมดูดิจันชินีบาดีเดอคู่ดีตัวเป็ดก้าตัวรู้เชนี่มาเทรนท่าเลยเป็ดคู่เนี่ยตัวรู้โซไลตาเลยตัวรู้ป้าเมย์ปะเนาะฮาลีตัวรู้เปลี่ยนมีอยู่ท่าเลยส่วนเมย์ไอฮาลีอะเชนี่เล็บยานายเนี่ยนี่ท่าคู่มาตัวรู้มาชี้เกวเกอไอเราจำรู้จังเลย AI eSport นี่เนี่ยคู่เป๋มาเราตัวรู้นี่เนี่ยเปลี่ยนมีอยู่ชงปีไรใหญ่ไปพี่ป๋าไอ้ตัวจำลองจันทร์เกม3เลยเซบิโอจี้อะไหมบาลูเกม3เซบิโอจันทร์จี้อะมาเลยสุดว่าตัวดีตัวเวตัวนัดเตียบ่เนาะอเมตัยนี่นะพี่เด็กตัวจำลองน้องส่งตัวตัวเวอ่ะสกุสอมาพี่ป๋าเลย
အားလုံးကိုပြန်လည်ပြီးတော့ပဲကျွန်တော်တို့ပြုစုလိုက်ပါတယ်ကျွန်တော်တို့ဒီ AI နဲ့ Genesis 2ရဲ့နောက်ဆုံးသော Game 3မှာတော့ဘယ်အသင်းရမြန်ဒီပွဲရဲ့ winner ဖြစ်သွားမလဲဆိုတာပေါ့နော်အဲပြီးရင်ဒီပွဲနိုင်ရရှိသွားတဲ့သူအနေနဲ့ကလည်း upper bracket ကိုတက်ရမှာဆိုတော့သူတို့ပြီးတော့ဒီနှစ်သင်းရလည်းတောက်လျှောက် best of 2 best of 2တွေဆော့လာတဲ့အခါမှာအမှတ်တိုက်နေတဲ့အတွက်ကြောင့်ဒီပွဲကဒီနှစ်ရဲ့တူးတီးတဲ့တော့တပွဲတော့ game 3ဖြစ်လာတာတော့အမှန်ပါပဲကဲအဲ့တော့အခု game 3 လေးကိုကျွန်တော်နဲ့အတူတူပဲစပြီးတော့ကျွန်တော်အားပေးလိုက်အောင်ဗျနေလေကျွန်တော်တို့စနစ်ခွဲတက်လောက်ကနေစပြီးတော့ကျွန်တော်တို့အတူတူည7နာရီ9နာရီလောက်ထိပေါ့နော်ကျွန်တော်အားပေးနေကြတဲ့သူအားလုံးကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်တို့ဒီနေ့ဒီပွဲလေးကတော့ဒီနေ့နောက်ဆုံးတော့တကယ့်နောက်ဆုံးပွဲလေးပဲဖြစ်ပါတယ်ဒီပွဲပြီးရင်တော့ကျွန်တော်တို့မနေ့ပြန်ကြမှာ group beef နဲ့တူကျွန်တော်ပြန်ပြီးတော့ကျွန်တော်တို့တက်ထပ်ပြီးတော့ကျွန်တော်တွေ့ကြမယ်ပေါ့နော်ကဲအဲ့ဒီနေ့တော့ဒီပွဲလေးကတော့ကျွန်တော်နောက်ဆုံးပွဲလေးပါအဲ့တော့ AI အနေနဲ့တော့လောလောဆယ်သူတို့ ban ရတဲ့အနေထားမှာတော့ Harafusa channel ကိုပြန်ပြီးတော့ကျွန်တော် ban တော့ ban ထားတယ်အဲ့တော့ဘက်ကGenesis ကိုပြန်ပြီးတော့ကြီးကြီးလိုက်မယ်ဆိုရင်လည်းပဲဟုတ်ပြီဘာတွေထပ်ပြီးတော့ ban ထား ban လာဦးမလဲကြည့်ရမယ် Time is your team is ban ပြီးတော့ပဲအဲဒီ mass man တကောင်ပေါ့နော် ban ထားတယ်ကဲပကွီတူဖြစ်လို့ sorry ပကွီတူမဟုတ်ပြပြပါ provius ပေါ့နော်ပကွီတူကပါဇက်ထဲမှာတော်တော်ဆွဲနေရဘန်းရင်လည်းဘန်းနေတယ်ဒီပကွီတူကလေဘာလို့ဆိုနှစ်ပွဲလုံးလို့လို့ကတော်တော်လေးကောင်းပြနေဆိုပကွီတူလည်းဘန်းတင်တယ်အဲ့အခုသူတို့ဒီ genesis ဘန်းထားတဲ့နှစ်ကောင်လည်းမပေးတင်တဲ့ထဲမှာပါတယ်ဘာလို့ရှိပွဲတပွဲပဲပေးလိုက်တာပေါ့နော်ပေးလိုက်တဲ့တပွဲကတော်တော်လေးဟွာဖြစ်သွားပြီပဲဒီတစ်ခေါက်တော့ဟိုဘက်က genesis ကိုနဲ့လင်းတို့ဘာလို့တော့မပြီးတော့ဘောနော် AI နီးနေရတော့ဟောကော်မာလေးနဲ့ပဲ big trick your team is picking no fast ပြနေတော့လာတွေ့ပဲခုနရှေ့ပွဲကြီးမှာတော့ကျွန်တော်တို့တောက်လျှောက်ကြည့်တော့ကြည်နေခဲ့ရပေါ့နော်အဲ့လိုမျိုးဂျောတို့ဘာတို့တမယူတာထက်ဆိုမဲ့ဆိုရင်ဘန်းနေပေးရဆိုရှားရပေါ့နော်အဲ့တော့ဒီပွဲတော့ AI နေနဲ့သူတို့ကခုနသူတို့ game view မှာမြန်အဲ့ဟို state အဆင်မပြေခဲ့လို့လားတော့မသိပေါ့နော်အခု game 3 10လေးကိုတော့သူတို့နည်းနည်းလေး changes အနေနဲ့တော့သူလုတ်ပြီးတော့ယူတော့ယူထားရပဲဂျောနေပေါ့နော်ကြည့်ရမယ်ဂျောဘယ်လောက်ထိလုတ်ပြနိုင်မလဲဘောကတော့ရှင်းတယ် genesis ကတော့သူတို့လိုချင်နေတဲ့လပူနဲ့အတူအာကျွန်တော်တို့ဒီချောင်းကျောင်းတော့ယူထားရပါတော့ခုန game view ပွဲလုံးကလည်းအဲ့ဒါနဲ့ဟိုဘယ်လိုမျိုးပြောမလဲအဆင်ပြေခဲ့တာဆိုတော့ကြာလေအဲ့တော့အခုဒီ game 3မှာတော့သူတို့အနေနဲ့ဒီ hero time ပဲထပ်ပြီးတော့ထွက်လာပါတယ်အဲ့တော့တစ်ဖက်အတင်း AI အနေနဲ့ကတော့ဘာတွေမဲ့ထပ်ပြီးတော့သူတို့ယူမာလဲပေါ့နော်ဂျောကျသွားပြီအဲ export ယူမာလားနောက်ထပ်ယူမယ်သူကဘသူလဲထပ်ပြီးကြည့်အောင်မယ Your team is picking Celia Selena Baseball Draw စင်ပြေမိုက်တော့မိုက်တယ်အခုက Genesis ကိုပြန်ပြီးကြည့်မယ်ဆိုရင်ကတော့သူတို့ကလပုရီဆန်ရှင်ချောင်းဆိုတော့ရီဆန်ရှင်တော့ကျွန်တော်ချက်တော့ကြည့်ရင်တော့ဘာလို့ဆိုရီဆန်ရှင်နည်းနည်းလေးဒီပွဲမှာသူပြစ်ခွင့်မြန်ရပါမလားပေါ့နော်ဘာလို့လဲဆိုသူပြစ်မယ်လို့ကြောင်းလိုက်သူပြစ်မယ်လို့ကြမ်းလိုက်တိုင်းစီမှာဘကထွက်လာမယ် export ရဲ့ let insanity နဲ့ joy ejector တို့တစ်ချက်တော့ကြည့်အောင်ဒီချက်ရှိရမကပါပေးနိုင်နေဆိုတော့အဆင်ပြေပါတယ်ပြီးတော့လပုနဲ့ချောင်းတွေကကြတော့ battery အတွင်းမှာတိုးပြီးဝင်လုံးအောင်မှာဆိုတော့ကြလေ
ไอ้ตะคู่တော့เนเน่စိတ်ဝင်စားဖို့တော့ကောင်းနေရည်စင်ရှင်းကိုဘယ်လိုမျိုးကပါပေးပြီးဘယ်လိုမျိုးညီမဆော့มาလဲအဲပြီးတော့ကျတော့ဒီဘက်က AI နေရတော့သူတို့ cloud ပဲထပ်ယူမလားဒါမှမဟုတ်ဘယ်လိုမျိုး hype ပေါ့ပဲရွေးချယ်မလဲ Roger လား cloud လား Bruno လားဘာလို့တော့ဟိုဘက်ကရည်စင်ရှင်းရန်ရသွားပြီဆိုတော့ကြလေစိတ်ပါရင်ကျွန်တော်အရင်တုန်းကကရီတို့တက်မလားဂျူလို့ရတယ်ရေမီယာတော့မရဘူးမီယာဒီပစ်နဲ့ဆိုရင်မရဘူးမီယာကျတော့နည်းနည်းပျောက်ပြီးပြန်ထုတ်ရမတော့အထိုင်းထုတ်ရတဲ့မက်စမန်ဆိုကြတယ်ဒီစမေးရလည်းရင်ကြီးပါလာတယ်မဟုတ်ဘူးအဲ့တော့အဆင်မပြေမီယာဒီပစ်နဲ့ဆိုရင်ပေါ့နော်ကရီတို့ဘာလို့ရတယ်ချနိုင်မပြတ်နိုင်မပြည့်ရဲမယ်ဆိုရင်ပေါ့နော်သဘောကျတယ်ဘရူနိုပိုကောင်းတယ်ဂျီဆန်ရှင်းနဲ့ဘရူနိုကလောက်လဲမိုက်တယ်အဲဟိုဘက်ကတော့ genesis ဘက်ကတော့ cloud ပေးထားရပေါ့နော်မဘန်ဘူးပြတ်အဲ့တော့ဒီဘက်က ai နေနေရလဲယူမလားပေါ့နော်လိုချင်လားယူမလားဆိုတော့တစ်ချက်ကြည့်ရမယ်ပြတ် cloud pit ဆိုရင်လဲဟိုဘက်က cloud pit ကိုမကြောက်လို့မလို့ cloud ကြီးကိုဒီတိုင်းလွှတ်ထားပေးတယ် asma radar နဲ့ alice နဲ့ဝယ် ban ထားပါတယ်သူတို့တက် ban နေမှာရွေးချယ်ထားတာမှ metadata ဝယ် genesis တင်းနဲ့ရွေးချယ်ထားတာလीအဲ့တော့ပြင်းဟိုလည်းလွတ်သေးရနော်ခွေတို့လည်းလွတ်သေးတယ်ပေးထားရပေါ့နော် genesis ကပေးရပါတယ်ဘာလို့လဲဆိုတော့သူတို့လည်း draft အမျိုးစုံနဲ့စော့နေနေတဲ့သူတွေဆိုတော့ကြာလीပေးရတယ်စော့ရတယ်ပေါ့နော်အဲ့လိုမျိုဟမ်ဆိုဖူးနေနေအရှင်းတော့စဉ်းစားနေရပြဟိုဘက်က AI less ban နေနေကကူကဘန်းလိုက်တဲ့အနေထားတစ်ခုမှာအန်သူရွေးချယ်သွားမဲ့ hero ကအဲ့ဆိုရင် heavit ဖက်ထုတ်မယ်ဆိုရင်ခြောင်ကမစ်ဖြစ်သွားမှာနော်အဲ့လိုမစ်ဖြစ်ဖြစ်သွားမှာဗျဟုတ်တယ်ဗျခြောင်ကမစ်ဖြစ်သွားမှာအဲ့တော့ခြောင်ကျော်ပေါ့နော်ခြောင်ကျော် mid မှာ Roger hyper မစိုးပါဘူး AI ရဲ့ရွေးချယ်ပုံကလည်း cloud ဆိုရင်နည်းနည်းလေးသူတို့လည်းပြန်ပြီးတော့ risk ယူရမယ်ဆိုတော့ကြာလေ mugen risk mu ပဲနဲ့ပဲချခြင်းနဲ့ပေါ့နော်ဘာလို့ risk mu ကကောင်းပါလဲအဲ့လေဆိုလွတ်လွတ်လပ်လပ်ပဲအနောက်သွားကင်းကင်းနဲ့ပဲခြတာမိုက်ဘရိုရောဂျာဘရိုရောဂျာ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 ဘရူနိုရောဂျာဘရူနိုအဲ့နှစ်ကောင်နေတဲ့ကောင်ပဲလေလာတော့နည်းနည်း rage ဝေးရဆိုပေမဲ့လည်းလက်ဖူးချောင်းဝင်ဆွေးမပြေဘရူနိုမိုက်တယ်ကြိုက်တယ်ရောဂျာမိုက်တယ်ကြိုက်တယ်လေလာတော့အမပေးဘူးအဲ့ဒါမဲ့ကလောက်ပါဒါမဲ့ကလောက်ပါတခုမှမပါဘူးဗျာမင်းနဲ့သာပြောရများတယ်နဲ့ငါနဲ့ငါပြစ်ရှင်တာပြမှာပေါ့လေကလောက်တယ်အဲ့တော့နောက်ဆုံးတော့ကျွန်တော်တို့ဒါကလောက်ပဲပြန်ပြီးတော့ရွေးချယ်သွားခဲ့ပါတယ်အဲ့တော့ cloud နဲ့အတူ lunos အဲပြီးရင်ကျွန်တော် selina အဲပြီးရင်ကျွန်တော်တို့ဒါ hbo နဲ့အတူ jaw တို့ရွေးချယ်ထားတော့ ai ပဲဖြစ်ပါတယ်အဲဒီလိုမျိုးပွဲမာနေကြတာလေဟုတ်ပါတယ်ဘာလို့လဲတော့ဟိုကိုအထားရာကိုအားဟာရာဖြစ်တဲ့ဟီးရိုးတွေနဲ့လေတက်မှာဆော့လို့အဆင်ပြေတယ်ဆိုတော့ကြလေ
Smash them! All troops deployed! Okay, Jenori. ไปเดี๋ยวช้าๆจิ้มมาไปข้างหน้าเราดิจนเราดิเก่งเดียวจนข้างหน้านี้จะทายป่ะเนาะเอ้ยพี่ๆเนี่ยเราจะพี่ๆดีเราไม่เอาไม่เอาละเราไม่ไปป่ะเนาะคุณน่ะไปมาตรงอ่ะเลยจนเราดาดีก็รออูบ่รู้ไม่เปล่าไม่ไลน์ใช่ไม่ปีอ่ะป่ะไลน์ป่ะเนาะไลน์อ่ะเราจะใช้ไม่ปีจอดูเลยไลน์เราใช้ไม่ปีป่ะเนาะ ดิสคอร์ดเนี่ยเปลี่ยนไปจีบไปแล้วโอ้เปลี่ยวนี่อ่ะดาวมาตะไคร้จ้ะไอ้หลูမျိုးเอ็งเกมยุคก็เนเน่ผิดตัวไปแล้วโอ้กูเนี่ยโอ้แคสติ้งน่ะเนเน่ดิดีผิดตัวไปป่ะเนาะนอกจากพี่มาเปล่าไล่ได้อะเพียงမျိုးดิရှိတယ်ไอ้ตะชู่ปะเตดิဆိုတော့အရင်မမြင်နိုင်ရတဲ့ဟာလေးပါလေးရှိရပါเนาะဒါဆိုကြာကျွန်တော်တို့ကလည်းဒီဘက်မှာ Discord ไลน์เปลี่ยนไปแล้วดิวอดีตก็อินเทอร์เน็ตก็ยังเชื่อมไปอยู่ทีนี้ตลอดเลยจ้ะนี่ป่ะเนาะอ่ะทีนี้มาหมดป่าวอย่างนี้ดิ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 อย่างนี้
ပေါင်းပြီးတော့တစ်ဖက်တင်းရဲ့ rapper flee ကို spot ပြီး junior ကတော့အမှန်ပဲဗျအဲ DK အနေနဲ့ rapper လာလူတယ်ဆိုပေမဲ့လည်းပဲဟိုဘက်က hyper ဖြစ်နေတဲ့ကြောင့် retreat နဲ့ကြောင့်မလွယ်ဘူးဗျအဲ season ရှင်းကတော့လောလောဆယ် blue buff flee ကိုသူသွားပြီးစပြီးတော့ junior ဆိုတဲ့အနေထားတစ်ခုမှာတော့ဟိုဘက်မှာ rapper ကြီးကတော့ကျွန်တော်ပါသွားခဲ့ပြီဗျဟုတ်ပြီဗျအဲ cloud ကတော့ rapper blue buff အပြေးဝရတယ်အဲ export linear ကတော့သူ ac ပဲသူတက် rapper ပြရတယ်သူတို့ early game ပုံစံလေးကကြတော့ selina လေးရအောင်ရအောင်ဒီနာထပ်ပါတော့ကြာအထရက်လေးရှိရကြာသူ air ပါလေးမိုက်နေဗျအဲ skin နဲ့ဆိုတော့ပို့ပြီးတော့ဘယ်လိုမျိုးပြောမလဲလှနေတယ်ပို့မြင်နေပေါ့နော်အဲ့လိုပဲတစ်ဖက်က euro ရဲ့ electric ball တွေအဲသူရဲ့တစ်ချက်တစ်ချက် shot weight လေးပါလေးချက်ကြည့်ရမယ်ရည်စဲရှင်းရတော့ခုက level 3ပဲသူ rubber မရှိတော့ဆိုတော့လေသူတိတယ်အဲ့ကြောင့် rubber စီကိုသူမသွားတော့ဘူးပေါ့နော်ဒီနာ go crack နားမှာပဲသူနေပြီးတော့ go crack လေးတော့သူစားတော့စားနေတယ်အဲ့တော့ cloud level 3ပဲရှိသေးတယ် cloud level အရင်ကြီးများလာတဲ့မှာတော့ပါတော့မပေါက်ကြည့်ตัวเป๊ฟนักคู่ซ่าเลยဆိုပေမဲ့လည်းပဲပေါ့နော်ဒီခရစ်တကောင်ซ่ามาတာ तू ก็4ရမယ်ထင်တယ်အဲ Ruby DD ရဲ့ Lunos ပါ Ruby DD ရဲ့ Lunos ရဲ့ဒီဘက်က Shine CG ရဲ့ Harriet ပေါ့နော်ပြန်ပြီးတော့တွေ့ရတွေ့ရပြီ Lunos Harriet ဘယ်သူကအမြဲတာမလဲပေါ့နော် AI ဘက်ကပါလာတော့ကတော့ Harriet ကတော့တော်တော်လေးတော့ကျွန်တော်တို့ဒီဘယ်လိုမျိုးပြောမလဲ तू တော်တော်လေးခင်းရတင်းရခက်ခဲရပေါ့နော်အဲ့လိုမျိုးပဲ Harriet ကိုယ်တိုင်ကောသတင်းရတင်းရတော့တော့ခက်တာပဲအဲ့တော့ဒီမှာသူ့ဘူးသူ့ရဲ့ကျွန်တော်တို့ Blazing Slide ဒီဘက်ကြားမှာဝင်ပြီးတော့ပြေးတဲ့ Cloud နဲ့ Blazing Wing ကြီးဝင်တော့ခွဲထားရဲ့ Electric Ball နဲ့၃ကောင်ကြား Firstว่านี่เนี่ยก็เอซเปลี่ยนပြီးတော့ပေးလိုက်ရပဲဖြစ်ပါတယ်ဒီလိုအဲ electric ball နဲ့ short wave တစ်ချက်လေးနဲ့ပဲပေါ့เนาะတစ်ချက်လေးပဲဗျအဲရေစင်ရှင်ကတော့ဒီအချိန်ကိုအခွင့်ကောင်းယူပြီးတော့သူ fast starter တည်းတော့ယူနေခဲ့ပဲဖြစ်ပါတယ် red team has slain the turtle okay ရပြီကျွန်တော်ရေစင်ရှင်နေနေတော့ပွဲချိန်2မိနစ်ပါပဲ fast starter တည်းတော့သူပိုင်ဆိုင်သွားခဲ့ပဲဖြစ်ပါတယ်အဲ h နေနေတော့သူဒီပွဲမှာ cloudအနေထားမှာလေဘောတော့ဟိုဘက်ကယူရာ electric ball တွေပါပြီးတာတို့ပါလို့ဆိုရင်သူစီမပြေဘူးလေခုနကလည်းလက်ပုဝင်နေရဆိုတော့ကြသူအဲ့လိုမျိုး skate to blink ကလည်းနည်းကြာသွားတဲ့ပုံပါပဲအဲပြီးရင်တစ်ချက်ပြန်ပြီးတော့ကြည့်ရမှာတော့ဒီ ace ball ပြန်ပြီးတော့ကြည့်ရမယ် ace ball ကတော့ဒီကင်ထားတဲ့အနေထားတစ်ခုမှာတော်တော်လေးနဲ့အညော် hero ဆိုတာကြာလေအဲ mid game late game တော့ရောက်လာပြီဆိုရင်သူရဲ့ let insanity ပေးတာလေးတွေအဲ peer to fire missile တွေရှို့တာလေးတွေအဲ့ဒါလေးကြောင့်ကြည့်ရမယ် joy ichita ဒီလိုတော့ဖျောက်ထားလူတို့တက်ဖောက်ဒမ်းမိတဲ့တစ်ဖက်နှစ်ချက်သုံးချက်မှပြန်ပြီးတော့ပေးထားပြီးရကြမှာတော့တကောင်းတကောင်းစီပဲဗျပြန်တော့လဲတော့လဲလိုက်ရတယ်ခြောင်နဲ့ဆလီနာနဲ့ပေါ့နော်ပြန်တော့လဲတော့လဲလိုက်ရပြီအဲဒါမှရည်စင်ရှင်းနေတော့ခုမှ red buff ကို sorry ဒီ blue buff လေးကိုသူစားတော့ဟုတ်ပြီ red blue လေးကတော့ပြန်ပြီးတော့ပြေတော့ပြေသွားပြီအဲပုံစံ time clock ကလည်း red blue လေးပြန်ပြီးတော့ပြေတော့ပြေသွားပြီဗျကျော်အီဂျစ်တာတပေါက်လေးကြည့်ရကြည့်ရမယ်ကလောက်ကတော့ခုနအာလီဂိမ်းပါဆိုရင်တော့သူ့ရဲ့ value with damage ကအဲ့လောက်ကြီးတော့စဉ်းတော့မပြေးပါတော့ကျော်အီဂျစ်တာတပေါက်ဘူးပါလာလေးတော့ဘန်ဘန်ပါလာကလောက် value with ချစ်ချစ်ပြန်ပြီးခွဲထားရနောက်မှာတော့လူတို့ death form damage ချင်းရေစင်ရှင်းတော့ရှော့သွားခဲ့ရပြီနောက်တဲ့ person အနေနဲ့ပါ DK ကသူတို့ထပ်ပြီးတော့ live ပွဲအနေနဲ့ယူနိုင်မလားယူနိုင်လို့တော့စဉ်းတော့မပြေးတော့ဘူးဗျ DK ရကိုယ်တိုင်ကလည်းချောင်ဖြစ်နေတာကိုရှိတဲ့ရှိရဆိုတော့ကြလေအစဉ်တော့မပြေးတော့ဘူးဗျကျော်အီဂျစ်တာလေးတော်တော်လေးတော့လုတ်တော့လုတ်ပြနေပြန်ပြီးတော့အာဟိုက်ပါတကောင်ပြန်ပြီးရရှိသွားခဲ့တဲ့အတွက်ကြောင့်မလို့အဲတကောင်တကောင်စီပဲပေါ့နော်တန်တော့တန်သွားပြီဗျာအ
เอวจะช่องนี้อะตลอดเลยล่าล่าเลยเว้ยเก๊กเซลีน่าเนาะยังยี่ปิ้วเสียเราไม่รู้ตลอดก้าวเนี่ยไอ้ลูกเว้ยแต่พวกเราจะรู้ว่าเล็ตเวอร์บอลเลยเราไม่เจอคนเราว่าสุดทุกปัตมาอุดมเองปะเนาะเฟสเลยยาชิบุตรแซมเนี่ยเล็ตเวอร์บอลเลยทุกคู่อะกูรู้ว่าเลยลูกเจอลูกใหญ่เว้ยเล็ตเวอร์บอลน้องสไตล์เนี่ยโอ้วันเนี่ยตัวเช็คเช็คมาตีในเนี่ยสุดเอ็นดี้ทั้งคู่เว้ยแต่เราว่าไปเดี๋ยวมันไม่ชีดีปะเนาะช่วยอีเจ้าหูกูมาเปลี่ยนวิวปีท่าเลยปลาอะไรก่อนเราเปลี่ยนชาวบุตรจูด้านี่จ้าเลยนี่จ้าทุกคู่มาตีจ้าเลยนะว่าตีลงนี่เนี่ยเปลี่ยนเราชกเราชกนี่เนี่ยแต่เมื่อน้องโซ่ยาตัวอะไรเนาะที่เลยมันเนี่ยคอยมาเราดีโมแฮนด์อะไรอยู่เราก็เอาดีเนี่ยเปลี่ยนมีเราทัดตัวเก๋ไปไอ้เนี่ยมันจีเซนชินี่เนี่ยบาร์ดทัดปีเราทัดลามเนี่ยส่วนเจ้าน้องสังจีอะไรแบบนี้ก็ว่าเราดีโมแฮนด์ปาลาบีสเนี่ยตุ๊ดตัวลิสเซนบีมาจีเซนชินเนี่ยตัวเฟสไอเดียวายสเตล่าแต่ว่าตัวเล็กดีโมแฮนด์เบลล่าแต่ว่าพวกตัวเล็กพิวโอโอ้ตัว BOD ตัวละยี่สิบสี่อ่ะ BOD เว้ยเด็ดตัวทำมา BOD ทีมาตัว NS ไปเด็ดตัวมาบ่เนาะแล้ว BOD ตัวนี่ดูว่าตัวไอเดนเป็นช่องมาปีดีอ่ะแบบบางอยู่ตัวก็เล่าแต่ดอกมาตัวนวกตาเราตาหนีไปช่องตรงนี้แสดงเนี่ยเลือดทุกคนเนี่ยตัวตัวเราก็รอแค่ตัวเพื่อตัวอีอพอมาส่วนนี้เว้ยเฮริสมาฟูปีท้าเบียจังมาทีนี่เนี่ยมาแค่ไหนอุ้มเบียเดี๋ยวมาฟูปีจะเดมิชกับโรลินไนไอ้แกเฮริสกูไรงว่าสตอรี่น่ารักวะเจ้าอู๋เดี๋ยวมาช่องนกพี่กันอะไรที่ได้เช่นเดมิชเจ้ามาตีบูเบียฟลิกาลีเนี่ยพี่มีรถทับพี่กันบ้างดีเจเนซิบักก็ไปได้สาวมีอ่ะชาราดีเลยไม่ติดเลยหัวบักก็เลยปีนเข้าบักก็เลยตัวชั่วลูกเราไม่ยาวเลยทุกทุกเพื่อนเพื่อนเนี่ยบีเอริชเอาเนี่ยพอมาทักพี่อ่ะเนี่ยนี่การออกการไอ้กลับเซนต์วิลล์วินอ่ะปีอ่ะปีท้ายปีเลยมามาเราไม่เพื่อนเดียวครีตกางเราเจนซี่นี่เลยนี่ได้คุมมาเราดีการเราตาวันลูจีนี่ละตาวันยามาละฉันก็จี้อ่ะจี้อ่ะไม่แบบอีสปอร์ตูเล่นอีสเนี่ยดีจังมาคุยครีเวชินะไม่ยาวดีการเราจะมาไอทีไม่มาปีจริงบ่เนาะไอทีไม่ปีไรเลยละก็ให้แต่เพื่อนตัวมาเลยสี่เดือนดีอ่ะพอมาเราเฟสต์เอาไว้จะลงเปลี่ยนมีเราปีเราปีได้ยังไงเว้ยเออแล้วก็เราเจนี่ตัวมาควาเราควาดีบุว่ากี่เราลีเว้ยแต่ว่าจะลงสารลีเรากี่เว้ยบ่เนาะโดยอีจิตาเนี่ยฮิโอกิยาราลีกะนักเข้าเนาะโอเคจออีเจตันเนฮิโอกิยาไอจอบาดุติยะตะเข้าตะเข้าเบရှိดิเปจอเลยมะซูดิเบมาตลอดเลยลุบปะเดไอไอ้ลุမျိုးเบโหบักกะฉองแกนปะตัวเลยตลอดไม้เดคนนอกว่าซูฉองซูตูจอแกนปะตัวตะเกไม้เดเปดีเกฉองอะเลตูชุบลุไม่ย่าเยแท้มาปาเดบ่เนาะจีเซนชินช็อกกันเนวิชั่นนี่ก็จี้ก็จี้ทาบิคนนอกว่าตัดเตคู่เลยยัดชิตัวเลยซอดิตัดเตวะแทบปิยัดชิบุตตะกะเจเนซิกกะซินซาหนีบิเปပြီးရင်ကျွန်တော်ဒီဘက်ကဟယ်ရစ်နေနဲ့မစ်ဆွေရှော့နဲ့ဆော့တာဖြစ်တဲ့အတွက်ကြောင့်ဒီချိန်မှာသူရေဘာနဲ့ဖေဒါနှစ်ခုပြီးသွားတယ်ခင်ဗျာ။အော်သုံးရစတန်နဲ့ရှယ်ရိုမက်စ်ကိုရအောင်လို့ဖြောက်ပြီးတော့ကန်ပြထားလို့မယ်။ဟုတ်ပြီ။ကလော့ဘလေးဇင်ဝိတ်ဟယ်ရစ်စမန်ဖုန်းနဲ့ပြန်ပြီးတော့ပေးထားပြီးတဲ့ဂျာမဟယ်ရစ်ဘာလို့မလဲ။ကလော့ဟယ်ရစ်အနေထားမှာတော့ရှိရတော့မရှိတော့ဘူးဗျ။ဒါပေမဲ့ဂျော်အီဂျတာပြန်ရောက်မှာတော့ဒီဘက်ကဟယ်ရစ်ကတော့ပြန်ပေးလိုက်တိုးပြီးမယ်လို့တစ်ဖက်မှာတော့ပြန်ပြီးတော့ရရှိသွားခဲ့တာတော့နောက်ဆုံးပေါ်တဲ့တာဂက်လေးပဲဖြစ်ပါလိမ့်။နောက်ဆုံးတက်တာတယ်လည်းပဲဒီဘက်ကဟိုကျွန်တော်တို့ Genesis ကပဲဆက်မှန်ပြီးတော့ကျွန်တော်ပိုင်ဆိုင်သွားတာပါ။အဲ့တော့ Lobo Wood Dog ကတော့ကျွန်တော်2မိနစ်ပေါ့နော်6မိနစ်ကျော်7မိနစ်နေပါလောက်မှာတော့ကျွန်တော် Lobo ပါမယ်။အော်တာဝါတော့အခုလက်ရှိတည်းကတော့တလုံးပဲဒီကန်ရှိတကောင်လေးပဲပြီးပြီသူကဂျော်အီဂျီတာဒီတစ်ချက်တော့ကြီးရတော့မယ်ဆိုရင်အေးတာတစ်ခုမှဘာလို့ဆက်ပြီးတော့ဖြတ်လာဦးမလဲဆိုတော့တေဆုံးသွားတဲ့သူအနေနဲ့ကတော့ကျွန်တော်တို့ရီဆန်ရှင်းပဲဖြစ်သွားခဲ့တယ်ဗျဂျော်အီဂျီတာတစ်ပေါက်တကယ်ကောင်းကောင်းလေးကိုကတ်သသွားခဲ့တဲ့နောက်မှာဗီရှင်ကြီးကလည်းမရှိရလေပါနောက်တစ်တစ်ခါအဲဒီတစ်ခါတော့မရတော့ဘူးဗျတော့ဘုမစောင့်နေတဲ့ရောဇန်သူရဲ့လက်ထွက်ဘောနဲ့ဂျိုင်းစီဂျီရဲ့ကျွန်တော်တို့ဟဲရစ်ဒမ်မေ့ချ်တွေတစ်ချက်ကြီးရောကြီးရမယ်တော်အီဂျစ်တာတကယ်ပါဒီဘွဲမှာတော်တော်လုံးတော့လုံးပြနေရဲ့အဲ့လိုမျိုးဟိုဘက်ကလည်းပြန်ပြီးလုံးပြမှတော့ရတော့မယ်ဗျဟုတ်ပြီထပ်ပြီးတော့ပြေးလိုက်ချောင်း30တန်းနဲ့ထပ်ပြီးတော့ကန်လာနဲ့ electric ball လေးထပ်ပြီးတော့ပြီးတော့ပြီးတော့မယ်ဒါပေမဲ့တီးတော့မတီးသွားခဲ့ဘူးဗျအဓိက movement speed တာလာလဲပါတယ်ဗျတော့နေတဲ့ထဲလေးတွေဝင်တော့ပြစ်တော့ပြင်းနေလူလို့ death fall damage တစ်ဖက်မှာ dk ချက်ချင်းပဲပြန်ပြီးတော့ပေးလိုက်ရပြီ Harry Smurf ပေးပြီးတော့ပြန်ပြီးတော့ဝင်ထားပြည့်ကြာမှာတကောင်လောက်ရလို့ရညာ Duno Store ပြန်ပြီးတော့ရလို့ရသွားခဲ့ပြီ Cloud နေနေတော့သူ Blazing Wave ကြီးပါကြီးပြန်ပြီးတော့ပေးထားဆိုပြီးမယ်လေအဲ့လောက်ဒီဘတယ်အတွင်းမှာဆိုတော့ပြန်မှာအရန်ကြီးဟိုကတော့မလုတ်ခဲ့ဘူးပြန်သူ away ကနေပဲပေးလို့ရမယ်ပေါ့နော် Nina team မှာတော့သူပေးလို့ရမှာတော့မဟုတ်ဘူး
so who are over my shoulder to give you a yashi dog? Harris, my full baby, all in fact, our the low through Chichin, Yashi would the true Judah of my free, I let my own body. So, Saint Peter, Peter Tower, Yaro, Yatoy, so in our gate, the foot, the call name, to do better when it came. I put it to do a lane shake at the chamber, raising left divine, Rolio Maru, Mapino, a money, and he had to put the Pacajo, said, click on a feed of your Pacajo, a school of Jamio, Judo, Judah, Target, the A4, what tap your importe, Chaloga, let insanity. He got a late insanity, and I'm a fool. You are no pit dog, or ten. Don't want boom your journey. Late insanity trolley call not it. He got a little sound damage in the LA. Cloud damage got alumu who stem yanni a comma. Dear Matin, Yenna is what is the Puba let show log area. A pet day, Queen Long Jubi Robe. Tibaka AI near now tech. Lolly, same your general. You're my chipari. Not a low, but have your fine sign boy a comma. So, not AI near now to tower. When the lonely and yam and neighbor, not good to room, Lolose, a tawa, not low made through fine sign haraba. But he load the lare at how quick on you your tawa and a lone fine labor. No, a dibama is clock near or never satone and do it to Timo and now they do tap your tataroma. Who is that? 7 minutes or don't well on train to lobby. Both the tutorial fan and fan house, Oli. Okay, don't grab a 10-eye diamond, but not Timo Hanna Golden Stat Athena Shinet. She sent Shinna a BOD analyst, but the BOD Jamulu, but now I got a Connor Town Chow, by the whole load, the enemy pitching door, come on, so the enemy P. Dari, also the make a second lot, the Jabom Land, better for Homer, Bama Machio, Bama Machio, and it had much or who could be a win either. I mean, Bama Machia, Joe P. Win Dari, so we may live, but they are Mata, Dio Jali. I mean, Mata, Dio Jabama, Malu team. ไปเตะดีတော့ပြန်ပြီးတော့ဂျိန်သွားတယ်ဆိုရဲခါမှာနှစ်တင်းလုံးရဲ့ဆော့ကစားရဲ့ပုံစံလေးတို့ကျွန်တော်ပြန်ပြီးတော့ကြည့်ရမှာဆိုအားလီကင်းတော့ဂျန်နက်စစ်ကတော့တော်တော်လေးတော့တာတော့တာတယ်သူ့ဘီမဲ့ဟိုဒီ cloud damage နည်းနည်းလေးပြန်ထွက်လာရဲခါမှာအေ့စ်ပေါ်နဲ့ကွန်ဘိုပေါင်းနေတဲ့အချိန်ကိုသူတို့လုံးဝဘတ်တယ်ဆိုင်လို့မရအဲ့ဒီအချိန်ကိုပဲသူတို့ခုနကဘတ်တယ်ဆိုင်နိုင်တဲ့အတွက်ကြောင့်မလို့သူတို့ဘတ်တယ်မှာပြန်ပြီးတော့ချတော့ခဲ့တာအော်ရေးစင်ရှင်းနေတော့ဒီမိုဟန်ကတော့ပြန်ပြီးထွက်တဲ့နေရာမှာကလောက်ကလည်းအပြိုင်ဝင်းချန်ပြန်ပြီးတော့ထွက်သွားပြီဗျကလောက်ဒီမိုဟန်ကအတီနာရှိကိုနစ်စ
วยิงสตูมันเนี่ยเนี่ยนี่เราเปลี่ยนเราหนีเราหนีได้แบบเต้นเราหนีเนี่ยปะเนาะฮิวกี้เราจะเช็คกองคนละกองเอาปีเราลีเซ่ตงเซ่กูใจมันนึกว่าเราวันกี่ลาบไปแต่ว่าเราอาลุงตงตงลุงเปลี่ยนเพศได้แบบนี้ก็เลยว่าก็ไอ้เฟสโลจีจ้าตัวอะไรเจ้าป่าเลยปะเนาะก็ล็อกก็เลเวลลงมาฟูดไปตัวไอเดียงอะไรวินเชนี่ไปแบบถัดไปพวกก็ยีเซชันเนี่ยเอ็นเอสเป็นเดมโมเฮน่าตัวมันสู้ไฮบาร์ดชิ้นชิ้นอะไรจากเดมิชก็เลยถัดเดฮิวกี้อะไรตีมากว่าเราซะแล้วแต่ไซเมเป็นเดจ่ายเนาะลงมาชิลูกเอามาแมนเลยตัวแมนแกนี่ตัวไซน์ยาเราไม่ปะเนาะเซคันด์โลยี่อะไรซาติมิโอเอาตัวจ้าจ้าไปที่มันซาติมิโอที่บ้านนี่อะไรเอไอเบ้เอาไปยี่สิบเช่นช็อกการีบีบีโร่รูดีไปลงนี่แหละส่วนลีอูดันเนลีลีลาลีบีโร่ส่งนั้นส่งซ้อนท่าเลยทำไมตัวเล่นโลน่าติดมาตายเยี่ยบว่าต้องพบกับฟิชิ่งจูเท่าท่าส่วนจ่าลีเอาไปไอเดนนี่เช็คจีเมสเวนอพีคลาวนี่เนี่ยเอาเธอตุ้ดทับพี่เอาตัวมาเลยเดฟไอเดนไม่แบบบอกว่าตุ้ดทีมูเฮน่ากูนิสเตชินีบีส่วนตุ้ดด้วยไอเดนเราไม่รู้พี่เอาวินเชนส์เลยทับพี่เอายาท้ายส่วนจ้าลีทีมูเฮน่ากูนิสเตเนี่ยไปตุ้ดไลฟ์พี่เอาทูไม่ชี้เส้นเชียร์เราตรงจังไอเดนตรงจังเอาเธอจะช่องทับพี่บุตรคู่มาตุ้ดจูด้านี่อยู่ไม่ใช่มันนึกว่าการโรลี่กว่าด้วยเอชก็โรลี่แฟนฮะแบบอินพอร์เตอร์ว่าทับพี่เอาปีบ่ใช่ไหมไอเดนนักกว่าเช่นนักกว่าตัวกว่าด้วยปะเนาะแต่เมื่อเดมิชอัพเดมิโอจีได้เมื่อส่วนจากผู้ประกาศยิ่งเสียงอะไรที่บิวดี้ทีมเฮนันเนสเซนบีเดปะเนาะแต่เมื่อตู้มาเราเดฟเฟนไอเดนยังดูรบบาร์ดิผู้ประกาศเราคลาวก็เราเดฟเฟนไอเดนตรงว่าเราที่ประเทศอะไรนี่ก็เราอยู่เทมาไปตู้เปลี่ยนวิ่งกางขวายดูยาเรามาแบบมาหูบุตรขวายดูยามาพบดูว่าเลชเชอร์บอลดีช็อปชาร์ดีไอ้เจ้ามาช่วยจิตใจไปเปลี่ยนส่วนในแบบจังเซลีนานี่เนี่ยช่องรอส่งจัดตัวเกย์แบบเช่นไปไปช่วยจิตใจอ่ะโอ้ตัวนี้ลุกใหญ่ปะเนาะอาริกเนี่ยจะลุกยันเนี่ยโอเคแล้วเลยจะชี้ตัวไอ้สุเอคามาส่วนนอพี่ที่ AI นี่เนี่ยรอที่ล้อเนี่ยจุดคาร์เรียจะป่วยเมียพี่มาลาบ่เนาะจะชี้ก็ชี้ยังไม่ได้ไม่ป่วยพี่พูดตัวกันเลยเฮียนี่ก็เหลือมันเหลืออยู่แบบนี้นะไอ้ที่คุณรู้ชี้เนสักคู่มันเนี่ยนี่ท่าคู่มาพอมาส่วนในสักแค่เราอยากเทปเยอะแต่ลากเกย์วิจารณ์อะไรเออ five is a five ประเดี๋ยวเราจะน้องลาลี่เราจะน้องจี้เราไม่เปล่าเออ five is a five ประเดี๋ยวเรามาส่วนในจิบก็เจนเนสเซตเอไออันนี้เนี่ยเราปลายเมียอ๋อเจ้าก้องเงยยังมามีท่าเปียดเดี๋ยวสัวทำยุ่งเชิงบ่เนาะเออตอนนี้เราจะน้องรีมีเปียตัวบีส่วนเราเช็คเช่นสูตรเรามีจะน้องแบตเตอรี่เปลี่ยนบีจะน้องสามาพี่ปุ๋ยเปล่าหรอกเปล่าหรอกบ่
จ้าดับเบิลยักอินเดดแต่คนในชนิดนี้ลีน่าสงสัยเดี๋ยวมาบ่เนาะซีมีบีตัวเดียวจะมาจ้าขนาดนี้อินเกนี่วูจ้าเราดาขนาดนี้จะทำอะไรอินเกนเปลี่ยนสายเนาะเอามาเปลี่ยนชาเมตุเรียบลูมิวเลสหรอมีตัวเดียวตายไม่บ่เนาะจ้าเราดอยยาเลต้าลาบีงาก็งาก็งาเลชาบุสาวนี่บีสัวจ้าลีแต่ยังซีมีบีลูมาพิบูเราไลน์ซีมีเอาเพิ่มมีมาเวทีประเดี๋ยวสายเมสเวปงเงินอยู่บ่สักปีจะชี้อะไรบ้างไหมเนี่ยจะประเดี๋ยวจะไปจะไปอะไรฉันฉันติดใจสัวจ้าลีโอ้พี่เก๋ประเดี๋ยวเดี๋ยวจะเชื่อตัวรู้เว้ยเดี๋ยวไม่รู้สาเหตุสุดเลยนี่ได้คู่มาเออดูที่ช่องเราคู่กับมาช่องที่มาพี่พี่ว่ามีเยอะแยะแล้วยังเชื่อที่จะมาทักพี่ว่าทีวีนี่เนี่ยไปไม่สักพี่ว่าพี่ตัวอุ้มเลยสัวจ้าเก๋แกนก็แกนไปได้ไหมเอเนจิชี่นี่ไปรู้ไม่ใช่เหรอจะเชื่อตัวรู้ประเดี๋ยวเนี่ยน้องเนี่ยนี่แยะแล้วยังพี่พี่เนี่ยตัดตัดลาบีเฮริสมาคุยไปพี่เนี่ยทักพี่ว่าการ์โรคาฮารุเว้ยไอ้ไปให้สักพี่ว่าพี่ตัวอุ้มเลยบ่นะสักพี่ว่าจี้เอาไหมอ๋อย้อนสุดเนี่ยไปช้อนนี่เนี่ยดีเซนชี่เนี่ยเดมิชลีเนี่ยไปเปลี่ยนพี่ว่าพี่ว่าไปได้ใหญ่แบบตัวรถตัดลาเนี่ยนี่ถ้าจะคู่มาเนาะโอ้ตัวนั่นเลยมาโอเคเออจอดก็เอาเราไปเปลี่ยนวิโรปีเสร็จท่าเลยแต่ไม่เจียนยาเลยจ้าเมกาลิงนั่นเลยสุดบ้านนี้กูแตนอ่ะแตนเลยปะเนาะเอ็งเอามาช่องเอ็งบอกได้เนี่ยทับเบียวได้เลยปีกาลีบาลีปีกับท้องล็อกขาลีนายแกนยีเนี่ยสูบีไปเลยเส้นเอามาปีกันอยู่กันเอ็งเอามาเจอเอ๊ะพอมาเปลี่ยนวิโรปีท่าเอ๊ะจะพอมากลับที่บาลีนายเบลินวิลวินคว้าได้สุดแม่ที่จะเข้าตัวซินดีตัวแกแบบมุ่งเอสพีดีอ๋อบาลีอ๋อซินดีตัวแกเอ็กซ์บอกเล่นอินเซนีลีกองชาลีที่มาทับเบียวคว้าได้เอ็งเอาช่องตรงนี้เนี่ยบาลีเปลี่ยนวิโรแคมเปญจะหูบ่มายีเซนชินนี่เนี่ยตะกั่วเปลี่ยนวิโรลุบยาจินดีเลยสุบีแมคลาวเยดีสเตตคู่ใจมาตุนี่เนี่ยเปลี่ยนออกปีออกปีออกมาอ่ะแม่ไม่เปล่าเพราะเรามันมีโจ้สัวจ้ะโอ้โหโอ้โหเอ๊ะเกเรบางวันสเตตลี่ตะแช่นี้เนี่ยเปลี่ยนออกปีออกปีได้ยาบีแล้วฮูอะปอมาส่วนใน A4 และ Insanity นาวเดอะ second ตะเจิงทับปีออกคว้าได้สุบีมันตะชงเนี่ยเปลี่ยนปีออกเคออกเคได้รู้มั้ยเปล่าဟုတ်ပြီ defend boot တော့က2កောင်ចាញ់ရှိနေပါတယ် attacking la loop boot တော့ကတော့3កောင်ဆိုနေအနေထားသူမှာ3 versus 2ဟိုဘက်ကပြန်ပြီးတော့ပေါ်လာဖို့အတွက်ကတော့ second 20ကျော်လာကျန်နေတဲ့သူ1ယောက်ရယ်30ကျော်လာကျန်နေတဲ့သူ2ယောက်ရယ်ဆိုတော့တော်တော်တော့ defend တော့ defend ရတယ်ဒါပေမဲ့ heavy ကိုယ်တိုင်ကဆက် import တွေပါပြန်ပြီးတော့ထည့်ထားအနေထားသူမှာ draw cloud blazing wave ဟိုဘက်မှာဝင်ခွဲထားရဲဆိုရင်တော့ heavy နေတဲ့ zaman ko king ပြီးတော့ shield နဲ့ပြန်ပြီးတော့ချတော့ချပြတာလို့မှ tower ချရဲမှာသူရလုံးဝထွက်အောင်တော့သူပြန်တော့ပြန်ခဲ့ပါလိမ့်တယ်အဲ့ဒါမှ DK သူ import တွေပြန်ပြီးတော့ထလာပြီဆိုပေမဲ့ cloud ရဲ့ပြစ်ချက်တွေကြားထဲမှာတော့သူပြန်ပြီးတော့ပေးလိုက်ရပြီဗျာA4 ရဲ့ဒီ message ရှုတာလေးရပါရပေါ့နော်စလုံးကြီးကကြာဘာမှလုံးလို့မရဘူးအဲ့တော့ free video ပါတော်တော်လေးကျွန်တော် ultimate တွေပါလေးပါပေးပြီးတော့ဖြတ်ပြီးတော့ရှင်းတော့ရှင်းထားရတယ်ဗျဟုတ်ပြီဗတ်တေးကဟိုဘက်ကကျွန်တော်တို့တက်လာတဲ့ဆိုပြီးပေမဲ့လည်းပဲအရန်ကြီးဝုံတိုင်းဖြုံတိုင်းနေဆိုင်သွားနေလို့ဘာလို့တော့တိတ်မရှိဘူးအဲကျွန်လာတဲ့ကောင်ကိုပဲအရင်ဆုံးဆွဲစားပြီးတော့ပဲချရပါတော့အဓိကမပြတ်သေးတဲ့ဗတ်တေးတစ်ခုမှဟိုးဟိုးကျော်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  Cloud Blazing Wave ကလည်းတော်တော်လေးကျန်းနေပဲဂျောအီဂျစ်တာမြောက်ပြီးသွားတာကျွန်တော်ယူရောပါသွားနေတာတစ်ခုမှယူရောရဲ့ damage နဲ့ပဲချက်ချင်းတော့ရှော့တော့ရှော့သွားခဲ့ရ යි Cloud နဲ့ထပ်ပြီးတော့ပြစ်ဖို့တော့ကြိုးစားအောင်ပဲလပုလပုတကောင်လေးကိုပဲသူထပ်ပြီးတော့ပြေးအောင်မဲ့ Arrow ချောင်းနဲ့နည်းလေးကန်ကောင်းလို့လွဲသွားခဲ့တာဗျာဟုတ်ပြီဆက်ပြီးတော့ကြည့်အောင်မယ်ဘိုင်းဆက်ပြစ်မှာလဲ free way လာဖို့တော့ကတော့မစောင့်နိုင်တော့ဘူးပေါ့နော် free way လာဖို့တော့ကတော့ထပ်ပြီးတော့ဒီဘက်က cloud နေနဲ့ချိုးပြီးတော့ရှင်းတော့ရှင်းထားတယ်နောက်ဆုံး creep ငါးကောင်နဲ့ဒီဘက်ထပ်ပြီးတော့တက်လာတဲ့အနေကြတဲ့ခုမှာ heavy စမန်ဖို့တော့ပြန်တော့ပြီးတော့ပြီးထားလို့ပဲဘိုင်းမဲ့ဆက်ပြီးဖြစ်ချင်တာလဲတော့မသိ cloud နေနဲ့ blending လို့ခွဲလို့ခွဲချိန်တာ airport လဲ SNP ကြားမှာရီးစင်းချင်းရောချက်ချင်းပြန်ပြီးတော့ပြတ်သွားပြီဗျ heavy ခင်းနေပြီးပြန်ပြီးတော့ရရှိထားတယ်တစ်ခုတစ်ခုနဲ့ဓာတ်ရိုက်ခံထားပြီးရဲ့ဆိုပေမဲ့ cloud blending way ကိုခံလိုက်ရတဲ့နောက်မှာသူတို့လဲဘာမှမတက်နိုင်တော့ heavy သူ import ပြန်ချပြီးပြန်ထထားတယ်ဆိုပေမဲ့ cloud ဖြစ်ချက်တွေကြားမှာသူလဲမခံနိုင်တော့အပြင်နောက်ထပ်တစ်ကောင်ထပ်ပြီးဒီ OK ပြေးလိုက်ရရင်နေပဲကဲfast wire out လောက်ထိထပ်ပြီးတော့ပြေးလိုက်ရရင်လည်းအခုတစ်ခေါက် game 3မှာဆိုရင်တော့ပြင်ကျွန်တော်တို့ AI e-sport ကတော့ပြန်နေပြီးတော့အနိုင်ရရှိလို့တော့တွားခဲ့ပြီဖြစ်ပါတယ်အဲ့တော့ genesis နေနေတော့ game 2မှာအနိုင်ရရှိခဲ့တယ်ဆိုပေမဲ့လည်းအခုတစ်ခေါက် game 3မှာတော့ AI ကပဲပြန်နေပြီးတော့ကျွန်တော်အနိုင်ရရှိတွားခဲ့တာပဲဖြစ်ပါတယ်ဗျโอเคเกအဲ့တော့ခုတစ်ခေါက် game 3မှာတော့ကျွန်တော်တို့ဒီဘက်က AI e-sport ပါပဲပြန်နေပြီးတော့ကျွန်တော်အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်တကယ်ကိုကောင်းပါတယ်ဒီဘက်မှာကျွန်တော် shine ဒီ CD ရဲ့ကျွန်တော်သူ့ရဲ့ MVP သူ့ရဲ့ဒီ Harris ဆိုရင်လည်းပေါ့နော်တော်တော်လေးလုတ်ပြတယ်ပြီးတော့ cloud ဆိုရင်လည်းဒီဘက်မှာတော်တော်လေးတော်ကြီးကောင်းတာပါဒီဘက်မှာ cloud ကလေသူယူရိုဝါရဲ့တက်ချင်းတွေကိုလည်းခံရတယ် early game မှာအဲ့လိုမျိုး fast blood တွေပါတယ်လေအဲ့မျိုးပေးထားရဆိုပေမဲ့လည်းသူ late game ဒီ mid game မှာသူအဲ့လိုမျိုးကောင်းကောင်း fan ပြီးတော့ပြန်ပြီး blending ဝင်ခွဲပြီးပြန်ကျုံပြီးပြန်ချတာလေးကတော်တော်လေးကောင်းသွားတဲ့အတွက်ကြောင့်မလို့ကဲ AI e-sport နေနေရောဒီနေ့ရဲ့ဒါ
နောက်ဆုံးသောပွဲမှာဂျန်နက်စ်နဲ့ပွဲမှာတော့အနိုင်ရရှိသွားတဲ့အတင်းတစ်ခုအနေနဲ့တော့ဖြစ်သွားခဲ့ပြီဗျ။အဲကြောင့်မလို့ကျွန်တော် AI အနေနဲ့တော့ upper bracket ကိုတော့ကျွန်တော်တို့တက်လန်းသွားနိုင်ခဲ့ပြီပဲဖြစ်ပါတယ်။အဲဒါပေမဲ့မနေ့ပြန်ကြရင်တော့ကျွန်တော်တို့ဒီ best of 3 sorry ဒီ group B ရဲ့ပွဲတွေလည်းကြန့်ရှိနေတယ်။အဲ့ဒါပြီးမှမှ best of 3တွေပွဲတွေထပ်ပြီးတော့လာအောင်မှာဆိုတော့ကြာလေကတော့မနေ့ပြန်ပွဲတွေလည်းဆက်လက်ပြီးတော့စောင့်ကြည့်အားပေးကြဖို့အတွက်အားလုံးထပ်မံပြီးတော့ဖိတ်ခေါ်လိုက်ပါတယ်။မနေ့ပြန်ကြရင်တော့ဟိုကျွန်တော်တို့နောက်ထပ်ဟို protein နဲ့ပဲဒီရိုးရိုးဒီ semi protein ရှိတဲ့အတင်းအနေနဲ့ပဲတောက်လျှောက်ချမယ်ပွဲပဲကျွန်တော်လာမှာပေါ့နော် best of 2တွေကြီးပဲကျွန်တော်တို့ဆော့မှာပါအဲ့တော့ okay ဒီနေ့နောက်ဆုံးတော့ပွဲလေးကတော့ကျွန်တော်တို့ဒါည6နာရီနီးပါးလောက်မှာတော့ကျွန်တော်တို့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်အချိန်ကြီးအချောင်းချောင်းချောင်းမလို့ပေါ့နော်ဂျာရဲ့မှာ break time ယူလာလေးတွေ pause ပေးတာဗာပေးတာညပေးလာလေးတို့တော့ live ကြည့်ရှုနေတဲ့သူတွေအားလုံးနေနဲ့နားလည်ပေးကြည့်လို့ပါတယ်အဲ့တော့နောက်မိနစ်ဖြန်နေမှာဆိုလဲတီးတက်ဖို့ကောင်းတဲ့ live လေးနဲ့အတူကျွန်တော်တို့ပြန်ပြီးတော့လာခဲ့ပါမယ်အဲ့တော့ဒီနေ့ပွဲလေးကတော့ကျွန်တော်တို့ဒီမှာနေမယ်ဒါလောက်ပါပဲခင်ဗျာโอเคကြည့်ရှုပြီးနေကြတဲ့သူတွေမနေ့ဆက်ဟိုတနားကြီးလောက်ကနေရပေါ့နော်လာပြီးကြည့်ရှုပြီးနေကြတဲ့သူအားလုံးလက်ကျေးဇူးများကြီးတင်နေအဲ့တော့မနေ့ပြန်မှကျွန်တော်ဆက်ပြီးတော့တွေ့မယ်ဖုန်းပေတွေပါရင်မရှိရင်ကြိုပြီးတော့ဆောင်းထားပေါ့နော်အဲကိုကြိုက်တဲ့ပွဲလေးတွေကိုချိန်ရားလေးကိုကြည့်ထားပေါ့နော်ကိုကြိုက်တဲ့ကိုအားပေးတဲ့အတင်းလာမအားပေးရင်လည်းအဆင်ပြေတယ်ဘာလို့လဲဆိုတော့ဒီရန်ကြီးဖွင့်ထားရင်တည့်မှာဂျားရဲမှာချိန်ရားဘာဖြစ်မလဲလည်းမသိဘူးဆိုတော့ကြာလေဘေးလေးကြိုဆောင်ထားအဲ့တော့ဘေးမရှိတဲ့သူတွေကလည်းကိုကြည့်ချင်းတဲ့ပွဲလေးကိုအဲတွေ့ချာကြည့်ပြီးတော့မှလာကြည့်ပေါ့နော်အဆင်ပြေပါတယ်အဲ့တော့လာပြီးတော့အားပေးကြတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ